မုဒ္ဒဘာသာဝင်တွေယုံကြည်ကြတာကအခန်း30ဆုတောင်းခြင်းတရားအထုတ်ခြင်းနဲ့ဘာသာရေးဝတ်ပြုခြင်းသာဝရဘုရားရှိသည်ဟုယုံကြည်ခြင်းတရားတရားနှင့်ကြည်ညိုခြင်းအမှန်ကိုသိနာလည်ခြင်းတမာဒိဋ္ဌိကတရားတရားကိုဖြစ်ပေါ်စေသည်တရားတရားကပညာတို့ရောက်အောင်လမ်းပြပို့ဆောင်သည်မုဒ္ဒဘာသာမှာသာဝရဘုရားဖန်ဆင်းရှင်ရှိတယ်ဆိုတဲ့ယုံကြည်မှုမျိုးမရှိဘူးဘာကြောင့်လဲဆိုတော့ဗုဒ္ဓဘာသာဟာမှန်ကန်သောအမြင်တမာဒိဋ္ဌိအပေါ်မှာအခြေခံထားလို့ပဲဖြစ်တယ်စိတ်လှုပ်ရှားသူတွေအတွက်သာဝရဘုရားကိုယုံကြည်မှုဟာမူးယစ်စေးတစ်မျိုးလိုပဲကိုယ်မသိနိုင်တာကိုယုံကြည်စေလို့ပဲဖြစ်တယ်သာဝရဘုရားကိုယုံကြည်ရမှာမသိဘဲနဲ့အတင်းယုံကြည်ခိုင်းတဲ့သဘောရှိတယ်ဒီလိုမသိဘဲနဲ့ယုံကြည်ခြင်းကိုအသိပညာကဖြတ်တယ်။မသိဘဲယုံကြည်ခြင်းဟာအသိဉာဏ်ဆင်ခြင်တုံတရားနဲ့ကြုံတွေ့ရတဲ့အခါသူ့ကိုယ်သူဖြတ်တယ်။မသိဘဲနဲ့ယုံကြည်ခိုင်းလို့တော့ဘယ်တော့မှတရားတရားကိုဖြစ်ပေါ်စေနိုင်မှာမဟုတ်ပါဘူး။မသိဘဲနဲ့ယုံကြည်တာကဆင်ခြင်တုံတရားပေါ်မှာအခြေခံတာမဟုတ်လို့ပါ။တရားတရားကိုအမြင်မှန်ရမှရနိုင်တယ်။အသိဉာဏ်ဆင်ခြင်ဉာဏ်မပါဘဲမတိယုံသဘောပါတဲ့ယုံကြည်သက်ဝင်မှု faith ဆိုတာက Voltaire ပြောတယ်လို့ဆိုရင်မတိဘဲယုံကြည်တဲ့ယုံကြည်မှုဆိုတာဟာမင်းရဲ့စင်ကြင်တုံတရားကမမှန်နိုင်ဘူးလို့ဆိုတာတွေပဲဖြစ်တယ်။ဘာကြောင့်လဲဆိုတော့သင်ရဲ့စင်ကြင်ဉာဏ်ကလက်ခံနိုင်တာဆိုရင်မျက်ကန်းယုံကြည်ခြင်းဆိုတာရှိကောမရှိနိုင်ဘူး Faith is to believe in somethingWhich your reason tells you cannot be true. For if your reason approved of it, there could not be no question of blind faith. Voltaire. The da sure yongji jet confidence mu jar ro ma ti be yongji kai na mu ne ma tu. The da sura ga ma ti nai na ji.မသိတာကြီးတခုကိုမိမိစိတ်ကမသိဘဲရှိလေတရားလက်ခံထားတာမျိုးမဟုတ်ဘူး။တရားတရားဆိုတဲ့ယုံကြည်မှုကလက်ဆုပ်လက်ကင်ပြနိုင်တဲ့မျှော်လင့်အားထားမှုမျိုးဖြစ်တယ်။လောကကိုလွန်သွားတဲ့လောကအပြင်ဘက်ကမသိနိုင်တဲ့အရာမျိုးမဟုတ်ဘူး။ကိုယ်တိုင်ထိတွေ့ပြီးသိမြင်နားလည်နိုင်တာမျိုးကိုယုံကြည်တာကမှတရားတရားဖြစ်တယ်။တရားဆိုတဲ့ယုံကြည်မှုမျိုးကကျောင်းစာသင်ခန်းထဲမှာဆရာဆရာမများသင်ကြားပြထားတဲ့နယူတန်ရဲ့ယူပဗေဒကဒရက်ဆွဲနိယာမရဲ့ဗျောင်းပြန်ပဋိစတုယံဥပဒေသ inverse square law မျိုးဖြစ်တယ်။စာသင်သားကလေးကဆရာပြောတာဖတ်စာအုပ်ထဲပါတာကိုမစူးမစမ်းမစင်မချင်ပဲယုံတာမဟုတ်ဘူး။သူကအချက်လက်တွေကိုလည်းလေ့လာတယ်။သိပ္ပံနည်းကြားစင်ကျင်တွေကိုလည်းစစ်စစ်တယ်။သူသိရတဲ့အချက်တွေပေါ်မှာသူကိုယ်တိုင်နားလည်သဘောပေါက်ပြီးမှယုံကြည်လက်ခံတာမျိုးဖြစ်တယ်။သူကတန်တရားရှိလို့ရှိရင်သူကဒါကိုလက်မခံပဲထားပြီးသူကိုယ်တိုင်စူးစမ်းလေ့လာပြီးအတိအကျအခိုင်အမာစူးစမ်းစစ်ဆေးနိုင်တယ်။ဗုဒ္ဓဘာသာဝင်တူဟာလည်းဒီအတိုင်းပဲယုံကြည်မှုတရားကိုရရှိလာတာဟာစင်ကြင်တုံတရားကတဆင်ရရှိလာတာပဲဖြစ်တယ်။အသိပညာနဲ့အတွေ့အကြုံအရသာယုံကြည်လက်ခံတာဖြစ်တယ်။ဒါကြောင့်အသိဉာဏ်နဲ့အတွေ့အကြုံရင့်ကျက်လာတဲ့အခါဖြစ်ပေါ်လာတဲ့ယုံကြည်ချက်တရားတရားဟာမျက်ကန်းယုံကြည်ခြင်းမဟုတ်တော့ပါဘူး။တရားတရားဟာစိတ်ထဲမှာဘူးခွန်အားကြီးဖြစ်လာတယ်။ဒေါက်တာဝါပူလာရာဟုလာရဲ့မြတ်ဗုဒ္ဓရဲ့ဒေသနာစာအုပ်မှာသူကယုံကြည်ခြင်းဟူသောကိစ္စသည်သိမြင်မှုအပြည့်အစုံသိရှိနားလည်မှုမရှိမှဖြစ်ပေါ်သည်သိမြင်နားလည်သည်နှင့်တပြိုင်နက်ယုံကြည်ခြင်းဟူသောပြဿနာမရှိနိုင်တော့ပေ။လက်ထဲတွင်ကြောင်းမြက်ရွယ်တစ်လုံးကိုစုပ်ဝတ်ထားသည်ပြောပါမူ။ကိုယ်တိုင်မျက်စိဖြင့်မမြင်ရ၍ယုံကြည်ရသည့်ကိစ္စများသာဖြစ်သည်။လက်ဝါကိုဖြန့်၍ကြောင်းမြက်ရွယ်ကိုထုတ်ပြပါလျှင်ကိုယ်တိုင်မြင်ရ၍ယုံကြည်ယုံကိစ္စမဟုတ်တော့ပါ။ထို့ကြောင့်ရှေးကြသောဗုဒ္ဓကျမ်းစာများတွင်ကြောင်မြွေသို့မဟုတ်ဖန်ကားအသည့်ကိုလက်ဝါးပြင်တွင်မြင်ရသကဲ့သို့သဘောပေါက်နားလည်သည်ဟူ၍အတုံးနှုံများကိုဖော်ပြလေးရှိသည်ဆုတောင်းခြင်းအတိတ်ပင်တဘာဝသည်ပဲလိုက်ခြင်းမရှိဆုတောင်းမြောက်ပင်လို့လည်းမရအတနာခံပြီးတောင်းလို့လည်းမျက်နှာသာမပေးဘူး
Lưu thá thì có kiến trả tất hòa mà hốt bạc. Mì mì lưu ếch tâm nhạc ở trời ếch tâm nhạc khẳng bị mẹo lên sao sao trao khai á mì tất hòa lên mà hốt bạc. Bảo ra bà ta tập hòa gà lưu thá thì tụ bà gò tụ phản trí nài xoan xì tụ hù ná lệ huy cho ếch dù gò lạc khẳng thả rè. Tụ mà ở vây xa ẩm mạo phân loan khẳng nì á huy thá, lưu thá thì tụ yà gò xoan nhàn xoan xì tất lạ gò mất tì bè, mà tấu nài mẹ phân nì á rè. ยาบูดากาลูดาอีพงเกวโตวัตชาโตสวนอาโกพอทุกยาตาเกปีพิยากาลูดาเนเน่ไม่มีอิมุยยาบ้าโกฮิโกทุยโกทูชอนทำยันละอังพิวสูพิวทายูจายามีพิบารีบูดาบาดากาลูดาเอกงเตคานเน่ลูดาเวงโกอภิวาพอบยาทารีบูดาบาดากาลูดาโกไม่มีบัวเยชินตะเคไม่มีบัวโกไม่มีพิวชินตะลูพิวลงไนเน่บัวตะเคอภิตัมมะทารี บูดาบาดากาลูดาเอบอกว่าจะมาโกส่งพิบพิบแทนไหนเดลูดาเอกล่าวบอกมาใช่ดิเชเลนี่เดเบตโกเชงโกมาชีเรลุไม่อยู่ซาบุและมาแคมบุสโซลูรากาจะโนโตบอกว่าจะโนโตลูพเวนซีจะโนโตเอกบาโลกาจิโกใส่ใจจารุเอตโลยูเบียนแผ่นดินนี่ละฮะเต็นดูงารุลูดาเรเบพิเตเบตูกามาโลกาเปลี่ยนปากกาเนบีพิวเบียนแผ่นดินนี่ละมหอบุโลตบอทาร์ ตบาวาเจียมาเป็นลายจัดเจตบอมชิบุสุรากุตรีชาเตเนตบาวาเจียกูสู้จางบีมยาเป็นพิอสุโลเลมยาบาบุจางเป็นโลเลตบาวาเจียกาชุมยันนาตาบีมามฮบุทิโลตบอสีลาจาวอุดาบาตามาโรวิปิวสู้จางเนสุระฮะเจียอาทุเชมเพิดเตเจียอาทุเชมเพิดมิมิโกโกโตเตอปยองเลตวาสีไนเน แต่ยาอาทุเชมเพียงเว็บยูสูดาวน่าฮาลูที่ยาเวทบอดบาวากบยันเลยผิวเปลี่ยนเปลี่ยนเลยเช่นเดิมเช่นเดิมอีดีมาลูจะอุยอิสระจับยังเลยมือเปลี่ยนเช่นเดิมกายกรรมวิสิกันมโนกันต้องบาดแต่เช่นเช่นเจเจผิดตัวสายยาวเช่นเลยเช่นเดิมแต่ยาอาทุเชมอาเป็นจโนโจดีมิมิโรดีมิมิโรลูชิเอตโตอาจารย์พิลาราเบสุรากุตีมีน้าเลลาในเดกูเซกูจุยสิตีมีบีน้าเลลาราเช่นเดิม จะโน้ตสุดดาวจาร์เรค่ะจะโน้ตเกี่ยวกับเส้นลมด้วยมาแต่ตายายาตลอดมีโอกาสใช้ยาจับไปจะหาสิบแปดสายจุดยาหมดคู่บ้าที่จะจุดยาหมดก็จะโน้ตนี่เนี่ยไม่มีดูเยอะแต่ร่างที่อันเนี่ยจริงอยู่สิกะแผ่นดีพี่บอสิกะรับเช่นเดียวที่เราสิตาตามหมู่จูโกทักทายเลยไปยังยุทธ์เชนพยายามวิจูเชนอาเชนเลยยาสิกันซาจับไป บาดายสัญญาณมีปัญญาจุยแม้แต่เกจานไม่ปองหน่วยเจ้าเลยจีนิวมูเนตราชแต่หมู่กูอาชาเอเลียวยาชินายบาร์เลยยาบูดากูรอไรฮอร์มูรากาบูดาเจนซาริโกยูเปตเรเซราโรโกโกเนียนเซบิเจนาโรมีจีบอเอบิเจนาโรไปยังแมนจานิโกชัดเลเลยูโซบดีเซจาโรกูอามาจ้าไม่มีโกโกแทนแค่สมาราโรจะมาเจริยูโซราโรกาชาแมนจายูโซราโร เอไอคันเล่และเพื่อสิ่งมันลุกจารุหาปาจะคู่มาลุกตายยังฉันตาตุกขาสิโกมาปีนายจ้าในแบบแม่ผู้ก็ยังเอามาปูสร้างนายจ้างกูฮอร์รอมุกเกเรเพราะว่าอย่างน้องสองเป็นนายพี่แต่ในเป็นฉันตาก็ยังเอาวิปยูสู้เจ้านายเนี่ยเป็นตบีจะข้ากามยาบูจากาปงสร้างหัวใจยามาเนี่ยจะพักแกงกูพักกูเช่นตัวลุกจะยาวเยาวิชูก็จะยกสร้างบีฮอร์รอมุกเกเร อากาศวิตุกะไม่มีดิเนี่ยจะพักแกงกูยาวยาบาลูอียาวบาสีตรีโลทายบิสุดาวในโลกาโรตุสุดาวหาไปรอมาพี่มามหอบูเร่แต่แกเรนตาตุหามีจะพักแกงกูยาวโลระแม่พี่เอ็มพี่ตุยาวยาวยาวจ้าโลกาตุกุกุกุอาโชโลสาวยามาเบ่เด็ดแต่ตอนโชโกชาบิพาวโลยันโลทามาโมจะทาตุกุกุชาอินชาลีดิเซงโกสาวยินชาทามาโมกูโตพักกูราตุกุกุโรโลยามาเบ่เด็ด ดีใจไหมเด็ดแต่เดี๋ยวจะไปแกงกูยาวอังกูเจนตัวหาสุดจ้าวิปยูในยองในรอมาลงเล่าป่าบูเด็ดตัวหาบาดายพวามาเนบีอาเทวเจนเจียมาเบ็ดเด็ดตัวใส่ถุงกาจันหายากาลีกูยิงอีอาใส่กูยิงแต่อายิงเจ้าอากิลิตาเนจิวิเต้นเซนตัวอาเทวเล่าสาวยามาทับเช็ดเด็ดที่เราลงมาทับว่าอย่างมีสองแบรนด์กูยาวในจ้า เว็บยูสู้เจ้าในลูกการ์ตูไปรอมาเพราะว่าแบนจ้าในแบนเช่นตากูไม่ยาวในบูไม่ยาวในมาบูเด็กอากาศวิสู้เจ้าบูรู้เรื่องสวยนามาอามีมูลและกูยาวบูจำเข้าไปมิมิเอเซอินอากังบูจะไปสู้เจ้าเต้นเนอาบ้านเนี่ยไม่จอดกับยาเสียจะอุ้ยสู้เจ้ากับยามาจะโน้ตสู้เจ้าอย่างไปรู้สู้เจ้าเต้นเจ้าเต้นจ้าจ้าเลย
จ้ากูบอกจ้าบ่าวเวนุยก็รอมิมิเยใส่พื้นผิวโจ๊ะใจเยจ้วยผิวสู่ผิวทาวเนี่ยจะอาอาชมมุโลเวตบ่อทามาဖြစ်ပါတယ်အန်တရရွေကအကာအကွယ်ရဖို့အတွက်ကျွန်တော်စုမတောင်းရပါစေနဲ့အန်တရရွေကိုရင်ဆိုင်ရတဲ့အခါအကြောက်ကင်းစွာဖြင့်ရင်ဆိုင်နိုင်ရပါလို့ဤကျွန်တော်ဤမကြုံရသေးတဲ့ဒုက္ခဆင်းရဲတွေမကြုံပရားစေနဲ့လို့မတောင်းခံပရားစေနဲ့ ဒီဒုက္ခတွေကြုံရတဲ့အခါအနိုင်ရအောင်ရင်ဆိုင်နိုင်တဲ့နှလုံးသားမျိုးရပါစေသာလို့သာတောင်းခံရပါလို့ဤကျွန်တော်ဖို့ကြောက်ရွံ့စွာဖြင့်ကဲတင်တော်မူပါလို့အလိုရမက်မဖြစ်ပါစေနဲ့မိမိဘဝလုံးမြအောင်ကြိုးပမ်းရမှာခံတီးသီးခံစိတ်သာရှိရပါလို့ဤ Let me not beg for the stilling of my pain, but for the heart to conquer it. Let me not crave in anxious fear to be saved, but for the patience to win my freedom. တရားအားထုတ်ခြင်းတရားအားထုတ်ခြင်းသည်စိတ်ပိုင်းဆိုင်ရာပြုစုပြူထောင်မှုကိုစိတ်ပညာနည်းဖြင့်ချဉ်းကပ်ခြင်းဖြစ်သည်စိတ်တည်တန့်ရှင်အောင်လေ့ကျင့်ခြင်းလည်းဖြစ်သည်စုတောင်းခြင်းစာဗုဒ္ဓဘာသာဝင်တွေကတော့တရားအားထုတ်ခြင်းကမ္မထံဘာဝနာအလုပ်ကိုပဲလုပ်တတ်ကြတယ်စိတ်ပိုင်းပြူထောင်မှုနဲ့စိတ်ပိုင်းဖွံ့ဖြိုးတိုးတက်မှုအတွက်ဖြစ်တယ်မိမိစိတ်ကိုတန့်ရှင်အောင်ပြုစုပြူထောင
Mabu. Dilo Boa Bandango Yashi, it were Begudo Gamu Muga Male Mabusan Binai Mabu. Mimi Sego Sinze Abusu Butan Bede. Bawi Daba Gesa Bago Baya Mapibai. Tabawa Absent Abusu Butan Litin Tajin Machide Seha, a long day lay in your lady. The Rigo Magamu Bubo Beku Be Swissan Tate. Babemi Remedi Mano. Biro Gilita Ayon Gamagon Diari and Nine Can Dijon Piluede. Say good and see Muri, say low sham Muri Gale, Lugo Luema Muri, Bulo Alo Tate. Bello Tia Bawana Logo Ato Yame Surago, Tide Lum Yogada, say good then on Litin United. ထိန်ချုံနိုင်တယ်မကောင်းတဲ့ကာမကုံအာယုံတွေနောက်ကိုပါသွားရင်ပြန်ထိန်ချုံနိုင်တယ်ဒီနေ့လူသားတွေကြုံတွေ့နေရတဲ့ဒုက္ခဆင်းရဲတွေပြဿနာတွေဟာယဉ်ကျေးသိမ်မွေ့အောင်ပြည့်ပြင်ဆုံးမမထားတဲ့စိတ်ကြောင့်ဖြစ်ရတာကများပါတယ်လူတွေကြုံတွေ့နေကြရတဲ့ကိုယ်ဆင်းရဲနာစိတ်ဆင်းရဲနာတွေကိုကုသရမှာအကောင်းဆုံးစီဟာတရားအားထုတ်ခြင်းပဲဖြစ်တဲ့ဆိုတာကို လူတွေတွေ့ရှိသိမြင်ထားပြီးဖြစ်တယ်။စေပညာရှင်ကြီးတွေကရောစိတ်ပညာအကြောအမော်ပညာရှင်ကြီးများကပါလူတွေတွေ့ကြုံခံစားနေကြရတဲ့စိတ်ပြတ်အားငယ်မှုတွေစိုးရိမ်ကြောက်ကြမှုတွေစိတ်တော်ကတွေပရိဒေဝါတွေတင်းမာမှုတွေကြောက်ရွံ့မှုတွေဟာစိတ်ယောဂအမျိုးမျိုးဖြစ်ရတဲ့အကြောင်းတရားတွေဖြစ်တယ်။ကုန်ကုန်ပြောရရင် ကောင်းနေတဲ့စိတ်ယောဂတွေဟာလေဒီလိုမျိုးစိတ်မှဖြစ်တဲ့တောကပရိဒေဝဒုက္ခဒေါမနတ္တဥပယတာတွေကြောင့်ပိုပြီးဆူဆူဝါးဝါးဖြစ်လာနိုင်ကြအတိမတ်ပြုထားကြပါတယ်။သိစိတ်ရှိတဲ့လူသားဟာသိပ်ပြီးစိတ်မချမ်းမသာဖြစ်လာတဲ့အခါအလွန်အမင်းစိုးရိမ်ပူပန်လာတဲ့အခါကြာရှည်စွာဝမ်းနည်းပူဆွေးချရတဲ့အခါယုတ်ခန္ဓာမှာပါဒုက္ခဆင်းရဲတွေဖြစ်ပေါ်လာပါတယ်။ အစာအိမ်ပြီးတဲ့နာတို့အဆုံနာယောဂါတို့နှလုံးယောဂါတို့အပြင်ကိုယ်ခန္ဓာရဲ့လှုပ်ရှားဆောင်ရွက်မှုအပိုင်းနဲ့ဆိုင်တဲ့ယောဂအများအပြားဟာစိတ်လှုပ်ရှားမှုစိတ်မငြိမ်ညွတ်မှုကြောင့်ဖြစ်ရတဲ့ရုပ်ယောဂများပဲဖြစ်တယ်။ကလေးတွေငယ်များမှာဆိုရင်သွားယောဂါဖြစ်တာတို့မျက်စိဆွေးဆောင်သွားတာတို့ဟာလည်းစိတ်လှုပ်ရှားမှုစိတ်ဖောက်ပြန်မှုကြောင့်ဖြစ်တဲ့ယောဂများဖြစ်ကြောင်းတွေ့ရှိရတယ
mi sai ko ti ya ba wana pwa mya chin phin ngain ta an a thong nai lo shi yin pyao kin si nai ba de lu a taw mya mya ga ja ko ma yong chi da ja ya le ba de na le mu ma shi lo ti ya a thau ya ma ko pyin yi da le shi ba de
ကျောင်းလူတွေကဆိုတရားအားထုတ်တာဟာအလကားအချင်းနှစ်အချင်းဖြုံးတာတသက်ပင်လို့တောင်ဆိုထားကြသည်တယ်ဒီလောကမှာယဟန္တာအရှင်မြတ်ကြီးများဟာဒီလိုဝိပဿနာကမ္မဋ္ဌာန်းဘာဝနာအလုပ်ကိုကြိုးစားအားထုတ်ခဲ့ကြလို့ဘဝပန်းတိုင်ကိုစရောက်ကြပြီးအမြင့်ဆုံးမဉ္ဇဉ်ပူဇော်နိဗ္ဗာန်ကိုစရောက်ခဲ့ကြတာအများအပြားရှိခဲ့ကြောင်းကိုတတိယသင်ပါတယ် တမထဝိပဿနာဆိုတဲ့တရားအထုတ်ခြင်းအလုပ်ဟာလက်သေးကိုစုပ်အံကိုကြိတ်ပြီးအတင်းအာဓမလောက်ရတဲ့အလုပ်မဟုတ်ပါဘူးဒီအလုပ်ကလူကိုဆွဲဆောင်နိုင်ပါတယ်တရားအထုတ်ခြင်းကြောင့်စိတ်ချမ်းသာမှုနဲ့စိတ်အားထက်သန်မှုကိုရရှိနိုင်ပါတယ်မိမိတို့ကိုယ်ကိုအတင်းတွန်းထိုးပြီးစုခိုင်းနေရသည်တဲ့ဆိုရင်ဒါကျွန်တို့တို့အနေနဲ့တရားအထုတ်ဖို့အဆင်သင့်မဖြစ်သေးဘူးဆိုတာကိုပြတယ် တရားအထုတ်ရမည့်အစားကျွန်တို့တို့ဟာမိမိတို့ရဲ့ပင့်ကိုယ်တဘာဝကိုဖျောက်ဖျက်နေတာဖြစ်တယ်စိတ်သက်သာကိုယ်သက်သာနဲ့အပန်းပြေအလိုက်တင်လောက်ရမှာကိုကိုယ်အတ္တကိုအတင်းဆုပ်ကိုင်ပြီးကိုယ်စိတ်ကိုယ်အတင်းချုပ်ပြီးအာတမလောက်ခိုင်းတာဖြစ်သွားနိုင်တယ်ဒီလိုလုပ်ရင်တရားအထုတ်တာဟာဘဝရည်မှန်းချက်နဲ့လုပ်တဲ့အားကစားပြိုင်ပွဲလို့ပုဂ္ဂိုလ်ရဲ့အာမြင်မှုရအောင်ကိုယ့်ကိုယ်ကိ
မတန်အားထုတ်ရတဲ့အလုံးမဟုတ်ပါဘူး။ဒါကြောင့်ဗုဒ္ဓဘာသာရဲ့သမထဝိပဿနာတရားအားထုတ်တာဟာမိမိစိတ်ကိုပိဿုပန်တဲ့အောင်ပိဿုပန်တက်တဲ့မှာပြန်ထားတာပဲဖြစ်တယ်။တခြားရည်ရွယ်ချက်ဘာမှမရှိဘူး။အမြဲတည်းကက်ကက်ပြီးတိနေအောင်လုပ်တာဟာဝိပဿနာအားထုတ်နေတာပဲဖြစ်တယ်။ဒီလိုပိဿုပန်မှာဖြစ်ပြနေတဲ့အားလုံးကိုတတိကပ်ပြီးအချက်တိုင်းတိနေအောင်လှုပ်ဖို့အတွက်ဆိုရင်မိမိစိတ်ထဲမှာအလေးချင်းဖြစ်အောင်ဓလေ့ထုံးစံလိုဖြစ်အောင်လုပ်တဲ့အနောက်ရှက်အတားစီးတွေကိုရှင်းလင်းသုတ်သင်ပြရမှာဖြစ်တယ်။ဗုဒ္ဓရှင်တော်မြတ်ဗျာဟာအထုတ်ထိတ်ဖြစ်တဲ့တပညုတဉာဏ်ကိုရတာဟာလဲသူစိတ်ကိုသူဖွင့်ပြိုးတိုးတက်အောင်လုပ်နိုင်ခဲ့လို့ဖြစ်တယ်။သူဟာဘယ်နဲ့ဖရာရဲ့တကိုးတော်နဲ့အမအစာကိုမှမရှာခဲ့ပါဘူး။ကိုယ်တိုင်တရားထုခြင်းဖြင့်သာတပညုတဉာဏ်တော်ကိုရတော်မူခဲ့ခြင်းဖြစ်တယ်။ကျမ်းမာတဲ့ကိုချမ်းသာတဲ့စိတ်နဲ့ဘဝရဲ့ငြိမ်းချမ်းရေးကိုရဖို့အတွက်ဆိုရင်တော့လူတစ်ယောက်ဟာဝိပဿနာကမ္မဋ္ဌာန်းဘာဝနာအလုပ်ကိုဘယ်လိုလုပ်ရမလဲဆိုတာကိုလေ့လာသင်ယူသင့်တယ်။ခေတ္တလူဘဝရဲ့သဘာဝကျွန်ုပ်တို့သည်ရုပ်ပိုင်းအရာရောစိတ်ပိုင်းအရာပါပင်ပင်ပန်းပန်းအလုံးလုံးနိုင်မှသာအသက်ရှင်နေထိုင်နိုင်တဲ့ယနေ့ကဘာကြီးထဲမှာနေကြရတာဖြစ်တယ်။ခေတ္တလူပောင်းဖွဲ့စည်းထဲမှာပင်ပင်ပန်းပန်းခက်ခဲရင်ရင်အလုံးမလုံးဘဲနဲ့နေနိုင်တဲ့နေရာဆိုလို့ဘယ်နေရာမှမရှိပါဘူး။အကြခဏဆိုသလိုနေရာတကာမှာသူနိုင်ကိုနိုင်ရှင်ပြိုင်အားဆန်းတဲ့အလုပ်တွေကိုလုပ်နေကြရတယ်။လူတစ်ယောက်ကတစ်ယောက်ကိုအနိုင်တိုက်ဖို့ကိုပဲနေရာတကာမှာလုပ်နေကြရတာကြောင့်လူမှအနာရတဲ့အချိန်မရှိတော့ဘူးစိတ်ဟာလူဘဝရဲ့နျူကလ িয়ার ဖြစ်တယ်ဒီဘဝရဲ့အနှစ်အဆန်ဖြစ်တဲ့စိတ်မှာငြိမ်းချမ်းမှုနဲ့အနာရမှုမရှိတော့ဘူးဆိုရင်ဘဝတစ်ခုလုံးပြိုကျပျက်စီးသွားမှာပဲလူတွေကသူတို့စိတ်ထဲမှာဖြစ်ပေါ်လာတဲ့စိတ်ဆင်းရဲမှုတွေကိုပပြအောင်လုပ်တဲ့အခါကိလေသာအာယုံကာမဂုဏ်တရားတွေနဲ့စိတ်ကိုဖျော်ဖြေတဲ့အလုပ်တွေကိုပဲလုပ်တတ်ကြတယ်ဒီလိုစိတ်ကိုနှိုးဆွပြီးစိတ်ဖြည့်တဲ့လှုပ်ထုံလုံနီးဟာစိတ်သက်သာရာရတဲ့နီးအစစ်အမှန်မဟုတ်ပါဘူးစိတ်သက်သာအောင်လို့အရက်တောက်တယ်လောင်းကစားတယ်တီဆိုတယ်ကခုံတယ်အမျိုးစုံလုပ်ကြတာပဲဒီလိုရသေးစိတ်ဖြည့်လှုပ်ခြင်းကြောင့်စိတ်ချမ်းသာမှုရနိုင်တယ်စိတ်ဆင်းရဲမှုပြေပြောက်တယ်လို့တလွဲတချောထင်မြင်ယူဆနေကြတယ်ဒီလိုကာမဂုဏ်အာယုန်တွေကိုအလိုလိုက်ပြီးဖြည့်ဖြော်နေလေလေကျွန်ုပ်တို့ဟာကာမဂုဏ်အာယုန်တွေရဲ့အလိုလိုက်အကြိုက်ဆောင်နေရတဲ့အခိုင်အခံအစီအခံကြုံတွေဖြစ်နေကြရမှာပဲကျွန်ုပ်တို့ရဲ့ကာမဂုဏ်အာယုန်တွေကိုတတ်မှတ်တဲ့ရာဂစိတ်ကိုချိန်နှံ့မှုရပြီးဆုံးသွားအောင်ဘယ်တော့မှလုပ်လို့မရဘူးတတ်မှတ်မှုတဏှာကဘယ်တော့မှအဆုံးမသတ်ဘူးစိတ်ရောကိုယ်ပါအပန်းဖြစ်အနာနေရဖို့အကောင်းဆုံးလုပ်နည်းကတော့မိမိစိတ်ကိုထိမ့်ချုပ်ပြီးကာမဂုဏ်အာယုန်တွေကိုငြိမ်သက်သွားအောင်ပြုလုပ်တဲ့နည်းပဲဖြစ်တယ်စိတ်ကိုတမာရီရအောင်ထိန်းချုပ်နိုင်လို့ရှိရင်ကျွန်ုပ်တို့အနေနဲ့အရာရာကိုထိန်းချုပ်နိုင်ပြီဖြစ်ပါတယ်။စိတ်ကိုပြပြဝဝထိန်းချုပ်နိုင်ပြီ၊တန်ရှင်အောင်လုပ်နိုင်ပြီဆိုရင်ဖြင့်ဒီခါကျရင်စိတ်ထဲမှာအနှောက်အယှက်တွေကင်းစင်သွားပြီဖြစ်ပါတယ်။စိတ်ဟာအနှောက်အယှက်တွေတည်းဟာကင်းလွတ်သွားရင်တခြားလူတွေရဲ့တာမန်မျက်လုံးနဲ့မမြင်နိုင်တာတွေကိုဉာဏ်မျက်လုံးနဲ့မြင်လာနိုင်တယ်။
ဒီခါကြရင်မိမိကိုယ်ကိုမိမိကဲတင်ဆဲယူနိုင်ပြီးအမြင့်ဆုံးရင်းအေးခြင်းနဲ့ပျော်ရွှင်ချမ်းမြေ့ခြင်းကိုရရှိနိုင်ပါတော့တယ်။တရားအားထုတ်ဖို့ဆိုရင်လူတစ်ယောက်မှာခိုင်ခံတဲ့စိတ်ဆုံးဖြတ်ချက်အဓိဋ္ဌာန်ရှိရမယ်။မြင်းမြန်တဲ့လုံလဝရိယနဲ့တီးခန့်စိတ်လည်းရှိရမယ်။ချက်ချင်းလက်ငင်အကျိုးရလက်ကိုမမျှော်ကိုရဘူး။ဆရာဝန်တရားဖြစ်ဖို့ရှိနေဥပဒေအကျိုးဆောင်တရားဖြစ်ဖို့တောင်သင်္ချာပညာရှင်တယောက်ဒသနာပညာရှင်ကြီးတယောက်တမိုင်းပညာရှင်တယောက်သိပ္ပံပညာရှင်တယောက်ဖြစ်ဖို့တောင်မှနှစ်ပေါင်းများစွာအချိန်ယူရသေးတာပဲဒီတိုင်းပဲယောဂီကောင်းတယောက်ဖြစ်ဖို့မှလည်းအချိန်အတော်တန်တော့ယူရမှာပေါ့ဘာကြောင့်လဲဆိုတော့လူဟာသူ့ရဲ့ထိမ့်ချုပ်ရခက်တဲ့စိတ်ကိုထိမ့်ချုပ်ပြီးဝိတ္ထုအာယုံကာမဂုဏ်တွေကိုငြိမ်သက်အောင်ထိမ့်ရလို့ပဲဖြစ်တယ်တရားအားထုတ်တာဟာရေစီးတန်တဲ့ချောင်းထဲမှာရေစံကူးရတာနဲ့တူတယ်။ဒါကြောင့်ချက်ချင်းလက်ငင်အကျိုးရလက်ကိုမခံစားရလို့စိတ်မပြတ်သင့်ဘူး။သီးခံပြီးလောက်ကြရမှာပဲ။တစ်ချိန်တည်းမှာပဲတရားအားထုတ်တဲ့ယောဂီဟာသူ့ရဲ့အကျင့်သီလကိုလည်းစင်ကြယ်အောင်လုပ်ရအောင်ပဲ။တရားအားထုတ်တဲ့အခါစိတ်နှလုံးမွေးလျော်ပွေကောင်းတဲ့နေရာရိတ်တာဟာလည်းအခြားအရေးကြီးတဲ့အချက်တစ်ချက်ဖြစ်တယ်။တရားအားထုတ်တဲ့ယောဂီမှာအရှုခံရှိရမယ်။ရှုခံတိတိကျကျမရှိလို့ရှိရင်ခုံပေါက်ပြီးဆော့နေတဲ့စိတ်ဟာထိမ့်ချုပ်ရတာမလွယ်ဘူးအရှုခံတရားကလည်းလောဘဒေါသမောဟကိုမဖန်တီးတဲ့အရာဖြစ်ရမယ်ယောဂီစိတ်ထဲမှာစိတ်လှုပ်ရှားမှုဖြစ်အောင်မဖန်တီးတဲ့အရှုခံတရားဖြစ်ဖို့လဲလိုတယ်ဗုဒ္ဓဘာသာဝင်တွေယုံကြည်ကြတာကတရားအားထုတ်တာနဲ့တပြိုင်နက်အချင်းပါနေတဲ့စိတ်ကူးကျန်စီပုံတွေးပုံတွေးနီးတွေးနီအဟောင်းကနေတွေးနေချာမဟုတ်တဲ့တွေးပုံတွေးနီမြင်ပုံမြင်နီအသက်ကိုပြောင်းရတာဖြစ်တယ်အာနာပါနကိုအားထုတ်ရမှာဝင်းလေးကိုသတိကပ်ပြီးရှူသွင်းတဲ့အခါဝင်းလေးဆိုတဲ့စัจ java လာဆွမ်းအင်ကိုရှူရတာဖြစ်တယ်ထွက်လေးကိုသတိကပ်ပြီးရှူထုတ်တဲ့အခါကျတော့လောကဓာတ်ကြီးတစ်ခုလုံးကိုမေတ္တာဓာတ်ဖြန့်ကျက်လိုက်သလိုတန့်ရှင်းစင်ကြယ်သွားအောင်ပြုလုပ်လိုက်တာဖြစ်တယ်စိတ်ရှုပ်ထွေးမှုတွေစိတ်လှုပ်ရှားမှုတွေကိုကြော်နင်းသွားဖို့ကြတော့ညံလိုတယ်ညံအကန့်အသတ်နဲ့သဘောတရားအရာတရားကိုထုတ်စင်းစားတဲ့အခါအခက်အခဲကိုကြော်လွားနိုင်ဖို့အတွက်ထိုးထွင်းသိတဲ့တင်ခနှုတ်ပတိညံလိုအပ်တယ်လို့ပါပဲကျွန်ုပ်တို့အနေနဲ့အချိန်ကာလများစွာကိုကိုယ်ခန္ဓာအတွက်ပဲအကုန်ခံနေကြရတယ်ကျွေးရတယ်ဝတ်စားဆင်ရရတယ်တန့်ဆင်ရရတယ်ရှော်ဖွတ်ရရတယ်အလှပြင်ရရတယ်အနာပေးရရတယ်ကြည်စမ်းမအောင်တဏီကုံကိုခန္ဓာနဲ့ဆိုင်တဲ့အလုပ်တွေပဲအများဆုံးလုပ်နေကြရတာမဟုတ်လားကဲစိတ်အလုပ်ကြတော့အချိန်ဘလောက်များပေးပြီးလုပ်ကြလို့လဲတချို့လူတွေကဗုဒ္ဓဆင်းတူတော်စီကိုအရှုခံထားပြီးဗုဒ္ဓနှုတ်တတိကိုပွားများကြတယ်တချို့ကြတော့ဝင်ထွက်လေခေါ်တဲ့အာနာပါနာအလုပ်ကိုအားထုတ်ကြတယ်ရတာပါပဲ။ဘာကိုပဲရှုပွားပဲနီးနေရှုရှုလူတယောက်ဟာသတိပဋ္ဌာန်တရားကိုပွားများအားထုတ်တာနဲ့မုတ်ချစိတ်ရောကိုယ်ပါအပန်းပြေပြီးတတောင့်တတဖြစ်သွားတာကိုသိကြပေါ့တွေ့ကြုံခံစားရမှာဖြစ်တယ်။သတိပဋ္ဌာန်တရားအားထုတ်ခြင်းကသူ့ကိုကိုယ်စိတ်နှစ်ပါးလုံးကျမ်းမာလာစေတာကိုရောလိုအပ်တဲ့အခါမိမိစိတ်ကိုမိမိထိမ့်ချုပ်နိုင်တာကိုရောတွေ့ရမှာအမှန်ပဲဖြစ်တယ်။မကောင်းမှုဒုစရိုက်တွေကိုရှောင်ကျဉ်ခြင်းအပြင်လူတယောက်ဟာမိမိနေထိုင်တဲ့လူအဖွဲ့အစည်းကိုအလွယ်ကူဆုံးနဲ့အမြင့်မားဆုံးအလုပ်ကျွေးပြုနိုင်တယ်။သတိပဋ္ဌာန်တရားကိုအားထုတ်ထားပြီးမိမိစိတ်ကိုပြိုးထောင်ထားပြီးသူဟာတခြားလူတွေရဲ့အကျိုးကိုအများဆုံးအလုပ်ကျွေးပြုနိုင်တယ်။ဒီတော့သတိပဋ္ဌာန်တရားအားထုတ်ခြင်းသည်လူသားရဲ့တန်ဖိုးရှိတဲ့အချိန်တွေကိုဖြုံးပစ်တာမဟုတ်ဘူးဆိုတာပေါ့တယ်။တရားထုတ်ထားလို့အစစ်မြင့်ထိမ့်ချုပ်ထားနိုင်တဲ့စိတ်ရှိသူဟာလူမှုပြဿနာများစွာကိုအလွယ်တကူဖြေရှင်းနိုင်စွမ်းရှိတယ်။တခြားလူတွေကိုလည်းဉာဏ်အမြင်ရအောင်လုပ်ပေးနိုင်လို့အလွန်အသုံးချသူဖြစ်တယ်။လူတယောက်ကိုဒီလိုစိတ်အနှောက်အယှက်တွေထူပြောလာတဲ့ခေတ်သစ်ကဘာကြီးထဲမှာငြိမ်းချမ်းစွာနေနိုင်အောင်တရားအားထုတ်ခြင်းကကူညီပေးနိုင်တဲ့အတွက်စိတ်အသုံးချတယ်။ကျွန်ုပ်တို့အနေနဲ့စူပူပြီးအော့အော်တောင်းတင်ကတောင်းကနင်းဖြစ်နေတဲ့လူတွေရဲ့လောကကြီးတွေကထွက်ပြီးတော်ရဲမှာဆင်ဆွေနန်းတော်ကြီးပေါ်တက်ပြီးနေနိုင်ဖို့ကိုမျှော်မှန်းလို့မရပါဘူး။ဒီပဋ္ဌာန်တရားကိုအားထုတ်နေလိုက်ရင်တော့တင်ကအားဖြင့်ပတ်ဝန်းကျင်တဲ့ဘာတွေဖြစ်နေတယ်ဆိုတာမသိပဲစိတ်ငြိမ်အေးမှုကလေးကိုရနိုင်တယ်။သ
ဒီပထန်တရားအားထုတ်မှုကလူတယောက်ကိုသူနေထိုင်တဲ့လောကကြီးအကြောင်းကိုကောင်းကောင်းနားလည်သဘောပေါက်ပြီးလောကကိုရင်ဆိုင်ရလို့အနိုင်ရတဲ့ကိုဖြစ်အောင်လေ့ကျင့်ပေးတယ်။ခေတ်သက်ဘဝရဲ့အခက်အခဲတွေနဲ့ရင်ဆိုင်ကြုံတွေ့ကြရတဲ့အခါမိမိကိုယ်ကိုအံဝင်ခွင့်ကြဖြစ်အောင်ဘယ်လိုပြောင်းလဲပြီးခံနိုင်ရရှိအောင်လုပ်ရမယ်ဆိုတာကိုလည်းလေ့ကျင့်သင်ကြားပေးတယ်။ တချို့လူတွေကတရားအားထုတ်တဲ့အလုပ်ကိုလောကီစီစဉ်ချမ်းသာတွေကိုလိုချင်ရကျင်လို့အားထုတ်ကြရလဲရှိတော့ရှိပါတယ်။လောကီအမြင်မှုတွေကိုပို့ပြီးရကျင်လို့တရားအားထုတ်ကြတာဖြစ်တယ်။တချို့ကအလုပ်ကရရှိအောင်ဆိုပြီးတရားအားထုတ်ကြတယ်။တချို့ကမိမိတို့ရဲ့စီးပွားရေးလုပ်ငန်းကိုပို့ပြီးထိထိရောက်ရောက်လုပ်နိုင်အောင်လိုအပ်တဲ့ရွှေတွေရအောင်ဆိုပြီးတရားအားထုတ်ကြရလဲရှိတော့ရှိတယ်။ ဒါပေမဲ့ဒီလိုတရားအားထုတ်ခြင်းကိုခုတုံးလုပ်နေကြတဲ့လူတွေမသိနားမလဲကြတာကတရားအားထုတ်ခြင်းအလို့ဟာလောဘတဏ္ဍာပို့ပြီးများလာအောင်လုပ်တာမဟုတ်ဘူး။လောဘတဏ္ဍာညော့နေအောင်လုပ်တာဖြစ်တယ်ဆိုတဲ့အချက်ပဲဖြစ်တယ်။ယောဂဝါဒနဲ့ဆိုင်တဲ့အလို့ရမတ်တွေဟာတရားအားထုတ်ခြင်းဘဝနာအလုံးနဲ့မသင့်တော်ပါ။တရားအားထုတ်ခြင်းရဲ့ခီးပန်းတိုင်ဟာလောကီနဲ့ကိုကျော်လွန်ပြီးလောကုတ္တရာနဲ့
အကယ်၍ဘာဝနာကမ္မဋ္ဌာန်းအလုပ်ကိုလုပ်ကြလို့ရှိရင်မိမိအနေနဲ့တခြားလူတွေရဲ့နှောက်ယှက်ဖြစ်စီခြင်းနဲ့ကြုံတွေ့ရတဲ့ခါမှာတော့တိတ်ခါရှိတဲ့လူကြီးလူကောင်းတရားလိုပြုမှုဆက်ဆံနိုင်ပါတယ်။တရားအထုတ်ခြင်းအပြင်ကိုယ်ခန္ဓာအပန်းပြေပြီးစိတ်တည်ငြိမ်လန်းဆန်းနေအောင်ဘလို့လုံးတင်နေဘလို့နေတင်နေဆိုတာကိုနားလည်လာတယ်။မိမိကိုယ်ကိုတည်ငြိမ်စေပြီးချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်နေပုံထိုင်နည်းကိုလည်းသိလာနိုင်တယ်။ဆက်တဆက်ဟာအချိန်အကြာကြီးမောင်းထားရင်အပူချိန်မြင့်တက်လာပြီးပျက်စီးနိုင်တယ်။ဒါကြောင့်ဒီဆက်ကိုပြန်ပြီးအေးအောင်လုပ်ဖို့လိုအပ်လာပါတယ်။ဒီလိုပဲစိတ်ဟာလည်းအစမတန်အမှုကိစ္စတွေဖြစ်စီပြီးစိတ်ပန်းလူပန်းဖြစ်လာတဲ့အခါဒီစိတ်အေးချမ်းသွားအောင်တရားအားထုတ်ခြင်းဖြင့်ပြုလုပ်နိုင်တယ်။တရားအားထုတ်ခြင်းကမ္မထံဘာဝနာအလုပ်ဟာလူတွေခံစားရတဲ့စိတ်လှုပ်ရှားမှုတွေစန့်ကျင်ဘက်အတွေးတွေနှောက်ယှက်ခံရလို့ဧတာမေစရိယဒေါသမာနတွေအမုန်းတွေပွားလာတဲ့အခါစိတ်ကိုထိန်းချုပ်ပြီးအင်အားတွေပြန်ဖြစ်လာအောင်လှုပ်ဆောင်ပေးနိုင်တယ်။တင်သည်တရားအားထုတ်ခြင်းအလုပ်ကိုလုပ်ကင်ပါလျင်တင်သည်ဘဝရဲ့လမ်းဆုံလမ်းကွာကိုရောက်ပြီးဘာလုပ်ရမလဲဘယ်လမ်းကိုလိုက်ရမလဲလို့ဝေခွဲမရဖြစ်နေတဲ့အခါတရားကတင့်တော်တဲ့ဆုံးဖြတ်ချက်ချနိုင်အောင်တင်ကြားပေးပါတယ်။ဒီလိုအရေးကြုံတဲ့အခါသက်လုံကောင်းတဲ့ဆုံးဖြတ်ချက်တွေကိုချနိုင်တဲ့ကိုကြီးကိုသွေးကိုဘယ်နေရာမှာမှရွှေနဲ့ဝယ်ယူလို့လည်းမရနိုင်ပါဘူး။ဒီလိုကိုကြီးကိုသွေးမျိုးကိုရွှေဘလောက်ပေးပေးပစ္စည်းဥစ္စာတွေဘလောက်ပဲပုံအော်အော်မရနိုင်ဘူး။ဒါပေမဲ့တရားအားထုတ်ခြင်းကြောင့်တော့ရနိုင်တယ်။နောက်ဆုံးအနေနဲ့ဗုဒ္ဓဘာသာကလက်ခံထားတဲ့တရားအားထုတ်ခြင်းရဲ့အန္တိမယိမှန်းချက်ကတော့ကိလေသာအလုံးကိုအမြင့်ပြတ်တုတ်တင်ရှင်းလင်းပြီးမိမိစိတ်ကိုအမြင့်ဆုံးနိဗ္ဗာန်မဲ့ဖို့သို့ရောက်အောင်မြင့်တင်ပို့ဆောင်ဖို့ပဲဖြစ်တယ်။တို့ရရင်ယခုအခါတရားအထုတ်ခြင်းကိုပြစ်တင်ပုတ်ခတ်တဲ့လူတွေရှိနေတယ်။ဒီလူတွေဟာအခုရေတွင်တူခုရေကြီးတောက်ချင်တဲ့လူတွေဖြစ်တယ်။ချက်ချင်းအကျိုးရလတ်ကိုရရှိခံစားလို့ရတဲ့လူတွေပါ။ဤစဉ်ဘဝတွေမှာလည်းခုချက်ချင်းရင်းနှီးပြီးခုချက်ချင်းအကျိုးအမြတ်ရကျင်တဲ့သဘောမျိုးပါပဲ။ဒါပေမဲ့ဗုဒ္ဓဘာသာဟာတခြားသောအရှိတိုင်းကယဉ်ကျေးမှုတလေးထုံးစံများလိုပါပဲ။ခန္ဒီဆိုတဲ့သီးခံစိတ်နဲ့ဇွဲတန်ဖို့တော့လိုပါလေ။စိတ်ကိုလည်းတဖြည်းဖြည်းထိမ့်ချုပ်တဲ့နည်းနဲ့ထိမ့်ချုပ်ရမှာပဲ။ပြီးတော့တင့်တင့်လျောက်ပတ်တဲ့အလေးချက်မလုပ်ဘဲနဲ့တော့အစစ်မြင့်ဉာဏ်ကိုရဖို့မမျှော်လင့်သင့်ပါဘူး။လူငယ်အမျိုးသားအမျိုးသမီးကလေးတွေထဲမှာအစမတန်လွန်လွန်ကဲကဲစိတ်အားထက်သန်ကြသူတွေရှိကြောင်းကြားပူပါရဲ့။ဒီလူငယ်တွေဟာတရားထုတ်ခြင်းလို့မှာမှားယွင်းတဲ့သဘောထားအမြင်မျိုးထားတတ်ကြတာကြောင့်စိတ်ဓာတ်ဖောက်ပြန်ကုန်ကြတာတွေတွေ့ရပါတယ်။တရားထုတ်ခြင်းဆိုတာကကိလေသာကိုပယ်တက်ရာမှာတိမ်မွေးတဲ့နည်းလမ်းဖြစ်တယ်။တကယ်လို့တရားထုတ်ရာမှာအောင်မြင်မှုရတာ၊မဉဏ်ဖူဉဏ်ရတာကိုကြွားခြင်းဝါခြင်းလို့လောက်တာမျိုးဆိုရင်တော့သူတို့ဟာဒီတတိပဋ္ဌာန်တရားကိုမကောင်းသဖြင့်လုပ်ပြုတ်လောက်တာပဲဖြစ်ပါလိမ့်မယ်။ဒီတရားအထုတ်တဲ့အလုပ်ကိုပြုလုပ်တဲ့အခါအခြေခံအားဖြင့်ကိုချင်းသီလစင်ကြယ်မှုသီလဝိတုဒ္ဓိကစတင်ရမှာဖြစ်တယ်။ပြီးတော့စိတ်စင်ကြယ်မှုစိတ်တဝိတုဒ္ဓိ
ဒီကတဆင့်ဉာဏ်အမြင်စင်ကြယ်မှုဒိဋ္ဌိဝိတ္တုဒိအစဉ်စင်ကိုစီကံစနစ်တကျထူထောင်ကြရမှာဖြစ်တယ်။ဘာသာရေးအောင်မြင်မှုကိုလောကီအောင်မြင်မှုနဲ့တန်းတူသဘောမထားသင့်ဘူး။အကောင်းဆုံးကတော့အတွေ့အကြုံရှိပြီးသစ္စာဉာဏ်ကိုပေါ့မြောက်အောင်အားထုတ်ထားပြီးတဲ့ကလျာဏမိတ္တဆရာကောင်းရှိဖို့လိုတယ်။ဒီလိုသစ္စာဉာဏ်အမြင်ရှိပြီးကိုယ်တိုင်ပေါ့မြောက်အောင်အားထုတ်ထားပြီးဆရာမျိုးကသာ ကိုယ်တပည့်တပည့်များကိုလမ်းမှန်သူရောက်အောင်ပို့ဆောင်ပေးနိုင်ပါတယ်။အရေးအကြီးဆုံးချက်ကတော့တရားအထုတ်သူဟာအလျင်စလို့အာမြင်မှုရခြင်းနဲ့စိတ်နဲ့ကတားကြိုက်မလို့တင့်မှုဆိုတဲ့အချက်ပဲဖြစ်တယ်။ပရိယွတ်ခြင်းရဲ့အကျိုးတရားမှုပရိယွတ်ဖတ်ခြင်းဆိုတာပရိယွတ်ကြီးစတတုတ်ထဲက ဗုဒ္ဓဟောကြားထားတဲ့ပါဠိဂါထာတွေကိုအန္တရာယ်ကင်းဘေးရှင်းဖို့လက်လာပါရဖို့အတွက်ရွတ်ဖတ်တရစေကြားခြင်းဖြစ်တယ်။ပရိမန္တန်များရွတ်ဖတ်ခြင်းတုတ်တန်ဒေသနာများရွတ်ဖတ်ခြင်းအလို့ဟာတကဘာလုံးမှာအထူးသဖြင့်ထေရဝါဒဗုဒ္ဓဘာသာနိုင်ငံတွေမှာဗုဒ္ဓဘာသာတွေပြုလုပ်ကြတဲ့နေဆတူဝအလို့တစ်ခုပဲဖြစ်တယ်။ ဘုရားဘာသာနိုင်ငံတွေမှာအထူးသဖြင့်ထေရဝါဒဗုဒ္ဓဘာသာကိုလက်ခံထားကြတဲ့နိုင်ငံတွေမှာပရိတ်တရားတော်များကိုပါဠိဘာသာဖြင့်ရွတ်ဖတ်တရစေကြပါတယ်။ဒီပရိတ်တရားတော်တွေတုတ်တန်တော်တွေထဲကတုတ်အများအပြားဟာမြတ်ဗုဒ္ဓဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေထဲမှာအခြေခံကြတဲ့တရားတွေထဲကသူ့ရဲ့တာဝကကြီးများကလက်ရွေးစင်ရွေးထုတ်ပြီးစီစဉ်ထားကြတာဖြစ်ပါတယ်။ စာကနဦးကတော့ဒီတုတ်တန်တရားတော်တွေကိုပေရွက်ပေါ်မှာမှတ်တမ်းတင်ထားခဲ့ကြတာပါ။လွန်ခဲ့တဲ့အနှစ်2000ကျော်တုန်းကပါ။နောက်အခါကျတော့ဒီတုတ်တန်ဒေသနာတွေကိုစုပေါင်းပြီးပရိယကြီးစတတုတ်ဆိုပြီးစာအုပ်ပုံစံစုပေါင်းဖော်ပြခဲ့ကြတာဖြစ်တယ်။ဒီတုတ်တော်များကိုအင်ဂုတ္တရနိကေမစ္စိမနိကေတန်ယုတ်တနိကေ ခௌတကနိကေတွေထဲကထုတ်ယူပြီးစုပေါင်းဖော်ပြခဲ့ကြတာဖြစ်ပါတယ်။ဒီလိုမြတ်ဗုဒ္ဓကအန္တရယ်ကင်းဖို့ရွတ်ဖတ်ခဲ့ကြတဲ့ဂါထာတွေကိုပရိတ်ကြီးဂါထာတုတ်များလို့ခေါ်ခဲ့ကြတာဖြစ်တယ်။ဒီမှာအန္တရယ်ကင်းဆိုတဲ့ကာကွယ်တဲ့သဘောဟာမကောင်းတဲ့မိစ္ဆာနတ်ဆိုးများကြောင့်ဖြစ်ပေါ်တတ်တဲ့အနာရောဂါများ ကံစိုးကျမဆိုးများပပချူများရဲ့အကျိုးတရားမှုများရဲ့အန္တရာယ်ကကာကွယ်ဖို့နဲ့မိမိတို့စိတ်ထဲမှာယုံကြည်စိတ်ချမှုတွေဖြစ်ပေါ်လာဖို့ပဲဖြစ်တယ်။ပရိယွတ်ဖတ်တရစေတန်ဟာအနိနာကကြားရသူအပေါင်းရဲ့စိတ်နှလုံးကိုချမ်းမြေးတဲ့ပတ်ဝန်းကျင်မျိုးဖန်တီးပေးပါတယ်။ပရိယွတ်ဖတ်ရမှာနရီတန်ဟာလည်းရေးကြည့်ပါတယ်။ပရိတရားတို့များကိုရွတ်ဖတ်နေကြတဲ့သံဃာတို့များရဲ့အသံ ကြားရသူအပေါင်းကတုတ်တန်ဒေသနာတစ်ခုစီမှာအတန်နေအတန်ထားမတူတမှုစီကွဲပြားနေတာကိုသတိပြုမိနိုင်ကြပါတယ်။လူသားများရဲ့ဘာသာရေးစိတ်ဓာတ်ဖွံ့ဖြိုးစွာရှေးပဝေဒနီကာလကလေးကလူအတန်ရဲ့နယီစီးချဖြစ်ပေါ်မှုဟာစိတ်ပိုင်းဆိုင်ရာငြိမ်းချမ်းမှုကိုဖြစ်ပေါ်စေနိုင်ပြီးစိတ်ပါလက်ပါနာကြားသူများရဲ့စိတ်နှလုံးကိုလည်းကြည်လင်တန့်ရှင်းစေနိုင်တဲ့အာနိသင်ရှိကြောင်းတွေးရှိခဲ့ကြပါတယ်။ ဒါပြင်တချို့အတန်ဒီအတန်သားများဟာလူတွေကိုဒါမကနတ်တွေရဲ့စိတ်နှလုံးကိုပါရှင်ပြုံးကြည့်နူးစေနိုင်တယ်။တချို့အတန်ဒီအတန်သားများကတော့နှိမ်ကြတဲ့တရားဝါတွေဖြစ်ကြတဲ့တရိစံတွေတဆေးတရေပိတ်ကြတွေကိုပါနှစ်သိမ့်စေနိုင်ပါတယ်။ဒါကြောင့်ပရိယဖက်ရမှာတာယာနာပြောပွဲဖြစ်ဖို့အတန်ဒီအတန်သားမှန်ကန်ဖို့အရေးကြီးပါတယ်။ ဒီလိုနရီစည်းချက်ကြမှုကိုအသုံးပြုတာဟာဗုဒ္ဓဘာသာတစ်ခုတည်းမဟုတ်ပါဘူး။ဘာသာတိုင်းလိုလိုမှာသူတို့ရဲ့ဘုရားဝတ်ပြုစုတောင်းစာတွေကိုရွတ်ဖတ်ကြတဲ့အခါဓမ္မတေးတွေဓမ္မကျမ်းစာတွေကိုရွတ်ဖတ်ကြတဲ့အခါအတန်အတက်ကြရှိတဲ့နရီစည်းချက်ကြမှုကိုအသုံးချကြတာပါပဲ။ဒီလိုအတန်ဒီတန်တာနဲ့ရွတ်ဖတ်ကြတာကိုမွတ်စလင်များကကိုအားကျမ်းစာရွတ်ဖတ်ရမှာပဲဖြစ်ဖြစ်ဟိန္ဒူ
တချို့ခရိယန်ဘာသာကိုင်းများကလည်းနှစ်သက်ဖွယ်အနေထားအတန်ဒီအတန်ထားနဲ့ဝိပုစုတောင်းစာတွေကိုရွတ်ဖတ်ကြတယ်။အထူးသဖြင့်ကက်သလစ်ပရင်ဂျီဘာသာဝင်ခ
ครียนมาเนี่ยข้อมาได้ตาชิวสวยครียนกันตามยาอยู่พัจจาบาลีจิเนปูจาตูหาตีลาตมารีปิญญาได้ขาดตรงเยสลงกูพิสูพิทางทาบีแต่เป็นยูจานยันจอกูยาชีบีดูพิจิตูหาไม่เนี่ยผู้เนี่ยเสียเป็นยินจะกูรอมยาอาลงกูยาชีอาพิทางดอมูบีมาจะโนดูลูดามยาจะจะมาที่ตนารอมยากูไปตนารอมูเกราพิจิเสียมยาที่สูพิจิตอกูรอมยาจีหาปกกูเทียนชาแต่เช่นเย่มชีรอดอเลยตูท้าเกเรจะมาแข่งจ้าบ้าสุดตาลีรองการรอยันนี่ใจสั่นเลยที่ชีเซเบพสบายตูทำยากูดีที่อารมณ์กาจีสูพิวเซเบพสิแล้วดูสว่าเลี้ยสิสว่าเองกูชาพุยพอทบไปเกเรได้เป็นปัญญาชนจีการรอแต่ชีเทียนชาไม่ชีรอบ้าถ้าไม่แม้ตู้เนี่ยเนื้อทวินชาพุยพอทบที่ทวินไปเกเรตู้อธิปัญญาเยอะจูจีสูริกูรอลูกทารียาคุเจตเอาคันซานีชายาเซบาจีใจแม่เมื่อสาพยาเยตับยูจานยันโดเนติเมียนโดมุเกเรดิตนารมยาตุยการโรลูกทารีโกอาจจะเสียพี่อาจูอัตูพิลีเอเปชิบาดีเดเต็งกาบูจาชนมยาพยาเยจิสุโรสงกงโดอันเนจาโกตรียาอังเมบีเมื่อสาพยาโกจินยูนายเยติยันเดมาพยาเนปัตเตเดตราจยาฮาอาจีลาบีตราบูพิตวานายมาเรดีใจแม่กูรอมยันโนจอกายุพัจจมุเกเรทีเปียเจ้ารอริโกยุพัตเรศอาพเชนอาพเชนเลชิมยันพจิพยาเยกงดอริโกดอริโกติอจุอตุอตองชาไนเนนี่จะมาจะมาสุราเตสานสวรรค์เอเมพเจเดพระราชนมยพยาชาพุยพอทบปีเกเรเตียมยาตาจินยิ่งเจนจินตบอริเปพเจเดดีจะมาเมียเจ้ารอมยาฮะตู้กูยงจีกูเป็นสิกาตุรีอันนี้เนี่ยยิ่งเจนยิ่งเนี่ยตายาเป็นส่วนใหญ่กูที่ต้องยึดจวบป้าตายิ่งตัดตามสิ่งตัดตามกูไปไหนเนี่ยมีมีอะไรกูน่าเสียจริงอยู่สิ่งเนี่ยเป็นยังไงกูพ่อเมียอ่างพิสูพิจารณาไหนเนี่ยค่ะดีจะมาส่วนอันนี้ก็ต้องกูกังวลสั่งชาวลายปีรอบบีตราดิอันเนี่ยสิ่งอารีตุจะกำมลาอ่างเลยกูยิ่งอาบีทีข้าใจเองเต็งสิกูก้าอาเก้าเนี่ยเด็กกูส่วนเอ็มจะลาบีเต็งกูก้าวไปเลยเต็งอาจะมาสุริยากูตาละกันชาจังติลายเองทีชาลูรีเนี่ยจุยทัตวาริกาเลยเต็งกูอยู่ติลีซาลาบาร์เลยจะมากาเต็งกูมาเก้าตัวบีมาเก้าตัวเยมันสวยแอนเดรียปองก้าก้าวไปเลยจะย้ายเด็กกูตัดดีกูมาตีน้ำมาเลยนายจ้าตุริกาจะมาเนี่ยนี่เป็นลูนิทายาแม่มาตีตุริกาอยู่ที่สวีเดนมูมิวมิวเรมาเลเนช่าเนี่ยแคบีมาหอบมาแม่นาริกูยงจีอาท่ากงจาริหัวหน้ากูกูเวียหูเด็กกูเชนกูเวียมาพูดไม่ยาผู้สาวป้าตามุริเลวยานีหัวก้าวโนนูที่ห้าก้าวโนนูยันแต่บีกาเวียริเลวกันจ้าบายโยดีโลโลเลดรู้สิที่มาสู้ยังสิเจ้ายงสิจีเนอเวียสาโกมิพยาแคบีปอลาริอยู่ที่มุมมิวมิวเรนากูป้าตัวจ้าริทีข้างวิกงจีจะอันยาพยาแคบินักนาปียาราดูผู้สาวไว้ป้าตาบริลวาราดูพี่ปอลาริจากูชาวชาผู้สูญเงินจะมาบอกมายงจีเสถียรแต่ละเอาล้มไหนมาล้มยาวไหนเนี่ยจะมากูแต่ภาวะลุเลพบยาบาริแต่ภาวะพี่ยะฮะจะมาไปจะหาสักจังหวะแล้วก็ได้จีเนี่ยมาพี่จีทีโลธรรมานิยามายสัตว์อัตติโกน้าเลอองลีลาติชีปีตุมยาอภูโรทีเดียกาเบเปียเลสังชับเชงโกเขียนยาเลสหาติปัญญาเนพบบีเนี่ยเอบีเนี่ยตัลลาเรคาสิโกน่าเชตเตเตเตียริฮาสิเทมาสุยมุทิลามุริโกมาแผ่นดินไหนโนบ่าวตังกาตังกาสุราพยาเยตารอมยาเยสุเพอโคราบาတော့ကိကိစားဝါဝါကိုစွန့်ပယ်ပြီးသာသနာအကျိုးမိမိတို့ရဲ့ဘာသာရေးစိတ်ဓာတ်ဖွံ့ဖြိုးမှုကိုသာဆောင်ရွက်ဖို့အားထုတ်ကြသူများဖြစ်တယ်။သူတို့ကိုဗုဒ္ဓရဲ့တာဝကများတပည့်သားများလို့သဘောထားကြပါတယ်။တန်ခါတော်များဟာအတိတ်ခါသုံးရက်ကိုထူထောင်တော်မူကြပြီးမိမိတို့ကိုယ်တိုင်အရဟတ္တမက်အရဟတ္တဖို့ကိုရအောင်အားထုတ်ဖို့ဆုံးဖြတ်ထားကြသူများဖြစ်ပါတယ်။တန်ခါတော်များကိုကျွန်ုပ်တို့ကကြည်ညိုကိုးကွယ်ကြတာဟာမြတ်ဗုဒ္ဓရဲ့သာသနာတော်ကြီးကိုထိမ့်သိမ့်ပြီးတေဘူးဆောင်ရွက်လာခဲ့ကြလို့ဖြစ်တာတကြောင်ဒီတရားတော်များကိုအနှစ်2500ကျော်ကာလပတ်လုံးမပြတ်မစီမချွတ်မယွင်းရအောင်ကာကွယ်ဆောင်ရှောက်ပြီးယခုခေတ်ကာလတုန်းတိုင်အောင်တေဘူးဆောင်ရွက်လာကြလို့တကြောင်ပြီးတော့တန်ခါတော်များကလူသားမှန်ပုထုရှင်များကိုမှန်ကန်နဲ့မုံမြတ်တဲ့ဘဝလမ်းကြောင်းပေါ်ကိုရောက်အောင်ရှေ့ဆောင်လမ်းပြပြီးခေါ်ဆောင်လာခဲ့ကြလို့တကြောင်ဖြစ်ပါတယ်
တန်ခါတော်များဟာတပညုမြတ်စွာဘုရားနဲ့ကျွန်ုပ်တို့လူသားများကိုဓမ္မအားဖြင့်ပေါင်းကူဆက်ဆက်ပေးတဲ့ပေါင်းကူတရားသဖွယ်လည်းဖြစ်နေပါတယ်။မြတ်ဗုဒ္ဓရဲ့ခေတ်ကလေးကတုတ်တန်ဒေသနာတော်များကိုတန်ခါတော်များရုပ်ဖက်တည်းစေကြားတဲ့အစဉ်လာဖြစ်ပေါ်နေခဲ့ပြီးဖြစ်တယ်။ကလေးတငယ်များအာမကောင်းတဲ့နတ်မိတ်ဆာများရဲ့နှိမ့်ဆက်မှုကကာကွယ်ပေးဖို့အတွက်ဒီပရိတ်တရားတော်များကိုဘုရားလက်ချက်တော်ကာလကလေးကတန်ခါတော်များရုပ်ဖက်ပြီးအန္တရာယ်ကင်းပေးရှင်အောင်ဆောင်ရွက်တော်မူခဲ့ကြတာဖြစ်တယ်။အန္တရာယ်ကင်းပေးရှင်ရေလက်လာပါရရှိရေအတွက်ပရိတ်တရားတော်များကိုရွတ်ဖက်ခြင်းသည်ထိရောက်မှုရှိခဲ့တယ်။ပရိတ်ရွတ်ဖက်လို့အကျိုးထိရောက်မှုမရှိတဲ့အခါမျိုးလည်းရှိနိုင်ပါတယ်။အန္တရာယ်ဆိုကျမဆိုများကြောက်ရွံ့သူဟာအာကုတ္တကံတွေကိုပြင်းပြင်းထန်ထန်ကျူးလွန်ထားတဲ့အခါမျိုးမှာပရိတ်ကလည်းမဟန်တာနိုင်ဘူး။မိတို့ပင်ဆိုစီတော်ယုံတန်ယုံအာကုတ္တကျိုးပေးမျိုးလောက်ဆိုရင်တော့ပရိမန်တန်ရွတ်ဖက်ခြင်းအပြင်အန္တရာယ်ကိုကျော်လွှားပြီးတားဆီးနိုင်ပါတယ်။ပရိတ်တရားတွေတကူအစွမ်းထက်တာဟာရွတ်ဖက်တဲ့ပုံကိုရဲ့သီလတမာတိပညာကုံကြီးမားမှုရွတ်ဖက်တဲ့အတဏိတန်တာနဲ့ရွတ်ဖက်ဆင်ထားတဲ့စေတနာတွေပေါ်မူတည်ပြီးအစွမ်းထက်ကြောင်းတွေ့ရပါတယ်ဒီကိစ္စမှာမကောင်းကံတွေရဲ့အကျိုးပေးမှုကိုကျော်လွှားနိုင်နေဆိုလို့ဒီကံတွေရဲ့ကံအကျိုးပေးတွေကိုလည်းလုံးဝပပျောက်သွားအောင်လုပ်နိုင်တာတော့မဟုတ်ဘူးခိတခဏအခိုက်တန့်အပြင်တက်တာအောင်ကြားစည်းနိုင်တာသာဖြစ်ပါတယ်တခါတည်းပင်မနှွမ်းနေနေတဲ့ဥပတ္တကရဲ့စိတ်ဟာပရိယုဖတ်တံကိုနာကြားလိုက်ရတဲ့အခါစိတ်ငြိမ်သက်ပြီးတက်တာရရသွားနိုင်ပါတယ်။ဒီအတွေ့အကြုံဟာဂီတတံတချင်းတံကိုကြားရလို့စိတ်ကြည်နူးသွားတဲ့အတွေ့အကြုံနဲ့တော့မတူပါဘူး။ဒါဖြစ်လို့လဲဆိုတော့ဂီတတံကလူစိတ်ကိုထကြွအောင်လှုပ်ရှားစေနိုင်လို့ပဲဖြစ်တယ်။အလုံရှိရပြီးနိုင်တဲ့သဘောဖြစ်တယ်ဆိုပေမဲ့နာကြားရသူရဲ့စိတ်ကိုဘာသာရေးရကြည်ညိုလောက်အောင်ယုံကြည်သက်ဝင်လောက်အောင်တော့မစွမ်းဆောင်နိုင်ပါဘူး။လွန်ခဲ့တဲ့အနှစ်2500တန်ကာလပတ်လုံးဗုဒ္ဓဘာသာဝင်တွေရဲ့အတွေ့အကြုံမှာပရိသတ်တံများကိုရုပ်ဖက်ခြင်းအပြင်ကောင်းကျိုးတွေကိုရရှိခံစားခဲ့ကြရတယ်။မြတ်ဗုဒ္ဓရဲ့နှုတ်တော်ကထုတ်ဖော်ရုပ်ဖက်ခဲ့တဲ့ဒီပရိမန္တန်တွေထဲမှာအန္တရာယ်ကိုတားဆီးနိုင်တဲ့ကောင်းကျိုးကိုပြီးနိုင်တဲ့အာနိသင်တွေဘာကြောင့်ရှိနေတာလဲ၊ဘယ်လိုရှိနေတာလဲဆိုတာတွေကိုတော့ကျွန်ုပ်တို့အနေနဲ့နားလည်အောင်ကြိုးစားအားထုတ်သင့်ပါတယ်။ဒီပရိတရားတော်တွေဟာမြတ်ဗုဒ္ဓပရိနိဗ္ဗာန်ဆံဝင်ပြီးနောက်ပိုင်းမှာလည်းအစွမ်းသတ္တိတွေရှိနေစေပဲဖြစ်တာကိုနားလည်အောင်ကြိုးစားသင့်တယ်။သာတကဝတ္ထုတွေထဲမှာတွေ့ရတာကဖျားမဖြစ်ခင်အလောင်းတော်ဘဝများစွာတွေ့တုံးကလေမြတ်ဗုဒ္ဓဟာအလွန်အလွန်တတိကြီးစွာဖြင့်မူတာဝါဒကိုရှောင်ကျဉ်တော်မူခဲ့တယ်။စကလုံးတွေကိုမဟုတ်မမှန်သောအဖြစ်လုံးဝမပြောခဲ့ပါဘူး။သူတစ်ပါးမခံတာဖြစ်စေမည်စကလုံးမျိုးသူများကိုပြစ်တင်ဖုတ်ခတ်ပြီးနာကြီးစေတဲ့စကားမျိုးကိုလည်းမပြောခဲ့ဘူး။စကားပြောတိုင်းမှာညင်သာစွာကြားရသူတိုင်းနားဝင်စေမည်စကားမျိုးကိုသာပြောဟောတော်မူခဲ့တယ်။ဒါကြောင့်မြတ်ဗုဒ္ဓပြောဟောသည်။စကလုံးတိုင်းမှာအိစာပူရဏဝစီသစ္စာရဲ့တကူတတိများစွမ်းအားများနဲ့အတူမဟာကရုဏာတတ်များလည်းပါဝင်နေတာဖြစ်တယ်။ဒါပေမဲ့ဖရာရဲ့စကလုံးတွေရဲ့တကူတကူတွေနဲ့တော့ပရိတ်တော်တွေကကောင်းချိုးပြီးနိုင်တာမဟုတ်ဘူး။ပရိတ်တရားတော်တွေကိုနားကြားကြတဲ့ပရိသတ်ရဲ့ကြီးညိုမှုနားလည်သဘောပေါက်မှုအပေါ်မှာလည်းတည်ပါတယ်။ဗုဒ္ဓရဲ့တုတ်တန်တရားတော်တွေကိုနာကြားရလို့ဗုဒ္ဓဘာသာဝင်သူတော်စင်များရဲ့ကိုယ်စိတ်နှစ်ပါးမှာကြာရောက်တဲ့ယောဂဝေဒနာတွေဟာရုပ်တရက်အံပွဲစမ်းကျင်စွာတက်တာပပျောက်ကုန်ကြတာတွေ့ရတယ်။ဒါဟာသူတို့ရဲ့စိတ်အစဉ်မှာယုံကြည်သက်ဝင်မှုတရားတရားထက်သန်လာမှုကြောင့်ဖြစ်တယ်။ယုံကြည်သက်ဝင်မှုကြောင့်ယောဂပျောက်ကင်းခြင်းဖြစ်တယ်။ဒါကို faith healing လို့ခေါ်တယ်။ဗုဒ္ဓဘာသာဝင်တွေဟာယုတ်တုကိုးကွယ်သူတွေလားဗုဒ္ဓဘာသာဝင်တွေဟာယုတ်တု idol ကိုကိုးကွယ်ကြတာမဟုတ်ဘူးဗုဒ္ဓရဲ့ဂျေဇုကို ideal ကိုကိုးကွယ်ကြတာသာဖြစ်တယ်အစဉ်လာအဖြစ်ဗုဒ္ဓဘာသာဝင်မိသားစုများရဲ့အိမ်ပေါ်မှာဖျားဆင်ရှိပြီးမြတ်ဗုဒ္ဓရဲ့ယုတ်တုစင်တုတော်ကိုတည်ထားကိုးကွယ်ကြတာကြည်ညိုကြတာထုံတန်းစင်လာတခုလို့ဖြစ်နေကြတော့လဲဗုဒ္ဓဘာသာဝင်တွေကြည်ညိုကိုးကွယ်နေကြတာဟာဒီယုတ်တုကိုမဟုတ်ပါဘူးယုတ်တုကိုးကွယ်မှုဆိုတာကရှေးဦးလူသားများကမိမိတို့မသိတဲ့သူတို့ရဲ့ကောင်းကံဆိုးကံကိုဖန်တီးချေလည်နေတယ်လို့ထင်တဲ့နတ်တွေကိုရည်မှန်းပြီးဒီအယုတ်တိုင်ကြီးတွေကိုပုံစံအမျိုးမျိုးနဲ့ထုလုပ်ပြီးနတ်ရှိတယ်လို့ထင်တဲ့နတ်ကျွန်းနေရာတွေမှာထုထားပြီးအဲ့ဒီအယုတ်ကြီးတွေကိုပူဇော်ပါသစရာတွေနဲ့ပူဇော်ပါသကြတာဖြစ်တယ်
သူတို့ကနတ်တွေကိုပူဇော်ပတ်သားပြီးဆုတောင်းကြတာကလည်းကောင်းကျိုးချမ်းသာတွေပေးဖို့ဘေးအန္တရာယ်တွေကိုကာကွယ်ပေးဖို့သူတို့ကိုကြီးပွားချမ်းသာအောင်လမ်းပြဖို့ပဲဆုတောင်းကြတာဖြစ်တယ်။နတ်တွေစီမှာကျမ်းမာဖို့ချမ်းသာဖို့ပစ္စည်းဥစ္စာတွေပေးဖို့မိမိတို့လူရဆန္ဒပြည့်စုံအောင်မဆားဖို့မိမိတို့ကျူးလွန်တဲ့အပြစ်တွေကိုခွင်လွတ်ဖို့တောင်းပန်ကြတာဖြစ်တယ်။မြတ်ဗုဒ္ဓရဲ့စင်တူရုပ်ပွားတော်ရှိမှရှစ်ခိုးပူဇော်တာကတခြားပါ။စင်တူရုပ်တုတော်ကိုကြည်ညိုတာကဗုဒ္ဓရှင်တော်မြတ်ဗျာရဲ့ကြီးမားလာတဲ့မဟာကိယုဏမဟာပညာဂုဏ်တော်တွေကိုတတိယအောင်မေ့ပြီးကြည်ညိုကြတာ။မမြင်ရတဲ့နတ်တွေကိုပူဇော်ပါသတာနဲ့မတူပါဘူး။ဗုဒ္ဓရှင်တော်မြတ်ဗျာကဒီလူသားများရဲ့လောကမှာအမှန်တကယ်မဟာပုရိသယောက်ျားမြတ်အဖြစ်နဲ့တတ်တော်ထင်ရှားပွင့်ထွန်းတော်မူခဲ့တာပဲဗုဒ္ဓရှင်တော်မြတ်ဗျာကသမားအထင်ရှားရှိတဲ့ပုဂ္ဂိုလ်ပဲဒီလူလောကမှာလူသားဗျာအဖြစ်အမှန်တကယ်တတ်တော်ထင်ရှားရှိခဲ့ပြီးလူသားများရဲ့အကျိုးကိုလည်းသူမတူအောင်အတုမဲ့ဆောင်ရွက်တော်မူခဲ့တာပဲမြတ်ဗုဒ္ဓကိုရှိခိုးတာဟာအယုသေးပြူတာ၊ကြည်ညိုတာ၊အလေးအမြတ်ပြူတာဖြစ်တယ်။သူ့ရဲ့ကျေးဇူးတော်အစုံကုန်းတော်အနန္တကိုတတိယအောင်မေ့ပြီးအလေးအမြတ်ပြူတာ၊ကြည်ညိုလို့ရှိခိုးပူဇော်တာပဲဖြစ်တယ်။ကြောက်ရွံ့ကြေးရွံ့ကိုရှိခိုးတာမဟုတ်ဘူး။ဒီယုတ်ထုစင်တုဆိုတာကတတ်တော်ထင်ရှားပွင့်တော်မူဘူးတဲ့မြတ်ဗုဒ္ဓကိုအမှတ်ရဖို့လွယ်အောင်သင်္ကေတပြုပြီးထားတဲ့ပုံရိပ်တစ်ခုမျှတာဖြစ်တယ်။ကျေဆက်ဆက်လူသားမျိုးနွယ်ဆက်များစွာကိုကြည်ညိုတရာထက်တန်လောက်အောင်ဆွမ်းဆောင်နိုင်ခဲ့တဲ့ကိုတော်မြတ်ရဲ့ဂျေစုဂုံတော်တွေကိုသာကြည်ညိုရှိခိုးကြတာဖြစ်တယ်။ဗုဒ္ဓဘာသာဝင်တွေကစင်တုတော်တွေကိုအမတ်တင်ကေတာတစ်ခုလို့သဘောထားတဲ့စိတ်မှာတမာရိယအောင်စိတ်ငြိမ်းချမ်းအောင်အနုတတိပွားစဉ်အားအာယံတစ်ခုအဖြစ်ပဲသဘောထားတာဖြစ်တယ်။ဗုဒ္ဓဘာသာဝင်တွေကယုတ်တုစင်တုတော်တွေကိုကြည့်ရှုကြတဲ့အခါကြည်ညိုစိတ်ဖြစ်ပေါ်လာလို့သူတို့မှာကြုံတွေ့နေရတဲ့စိတ်ရှုပ်ထွေးမှုတွေစိတ်တော်ကတွေကိုဘေးဖယ်ထားပြီးစိတ်ရဲ့ငြိမ်အေးခြင်းကိုခံစားရတယ်။စိတ်ကြည်လင်ပြီးစိတ်ရဲ့ငြိမ်သက်ခြင်းဖြစ်ပေါ်လာတယ်။ယုတ်တုစင်တုတော်ကိုမြင်လိုက်ရရင်သက်ရှိထင်ရှားမြတ်စွာဘုရားကိုဖူးမြော်လိုက်ရသလိုပဲမြတ်စွာဘုရားကိုတတိယအောင်မေ့စေတယ်။အာယုံဝင်စားစေတယ်။မြတ်စွာဘုရားကိုနမူနာထားပြီးကြင့်ကြံပွားများခြင်းတဲ့စိတ်ဆန္ဒတွေကိုဖွင့်ဖြစ်ပွားပေါ်ပေါက်လာစေတယ်။သူ့နမူနာကိုယူပြီးသူ့အဆုံးအမတွေကိုလိုက်နာခြင်းလေ။ဗုဒ္ဓဘာသာဝင်တွေမြတ်ဗုဒ္ဓကိုအလွန်ကြည်ညိုသူတွေရဲ့စိတ်ထဲနှလုံးထဲမှာမြတ်စွာဘုရားကိုတော်မြတ်ကြီးယခုပင်အသက်ရှင်လျက်ရှိနေတော်မူစေလို့ပဲခံစားလာရတယ်။ဒီအထင်ဒီအမြင်ကြောင့်သူတို့ရဲ့ကြည်ညိုလေးစားမှုဟာပို့ပြီးအကျိုးတရားမှုတွေရှိလာရမယ်။တန်ရှင်စင်ကြယ်နေတဲ့စင်တုတော်ရဲ့ပုံရိပ်ကိုကကြည်ညိုသူတွေမှန်ကန်တဲ့တစ္ဆာဉဏ်လန်းပေါ်မှာရှောက်ချင်လာအောင်ဖြောင်းမတ်မှန်ကန်တဲ့အပြုမှုတွေကိုပြုမှုချင်လာအောင်လှုပ်ဆောင်အားပေးနိုင်တယ်။အသိဉာဏ်ရှိတဲ့ဗုဒ္ဓဘာသာဝင်တယောက်ဟာဖျားစင်တုတော်ရှိမှဘာဖြစ်ရပါလို့ဤညာဖြစ်ရပါလို့ဤလက်ဝါးဖြန့်ပြီးတောင်းခံတာမျိုးမဟုတ်ပါဘူး။ကိုလှုပ်ထားတဲ့အပြစ်သူဆရာတွေအတွက်လည်းမြတ်စွာဘုရားတနာကိဥနာထားပြီးခွင့်လွှတ်တော်မူပါလို့မပန့်ကြဘူး။နားလည်မှုရှိတဲ့သစ္စာဉာဏ်ရှိတဲ့ဗုဒ္ဓဘာသာဝင်တရားဟာသူ့စိတ်ကိုယ်သူထိမ့်ချုပ်နိုင်အောင်ပဲအားထုတ်တယ်။မြတ်ဗုဒ္ဓရဲ့အဆုံးအမများအတိုင်းလိုက်နာကျင့်ကြံအားထုတ်တယ်။ဒီနည်းနဲ့ပဲလောကီထဲမှာကြုံရတဲ့ဒုက္ခပရိဒေဝဒုက္ခတွေချုပ်ငြိမ်းအောင်အဆုံးစွန်သောကေတ္တမှုနိဗ္ဗာန်မတ်ဖို့ကိုရအောင်ပဲကြိုးစားအားထုတ်တယ်။တချို့လူတွေကဗုဒ္ဓဘာသာဝင်တွေယုတ်တုစင်တုကိုတီထားကိုးကွယ်တာကိုဝေဖန်ပုတ်ခတ်တတ်ကြတယ်။ဒီလိုဝေဖန်တာဟာဗုဒ္ဓဘာသာဝင်တွေစိတ်မှာစင်တုတော်ရဲ့အပေါ်မှာဘယ်လိုစိတ်ထားနှလုံးထားနဲ့ကိုးကွယ်ကြသလဲဆိုတာမသိနားမလဲကြလို့တလွဲပြောနေကြတာသာဖြစ်တယ်။တကယ်လို့လူတွေရဲ့အိမ်မှာမိမိတို့ရဲ့မိဘဘိုးဘွားတွေရဲ့ဓာတ်ပုံတွေကိုချိတ်ဆွဲထားတာဟာအဖိုးအဖွားမိဘများရဲ့ဂုဏ်ကျေးဇူးကိုတတိယအောင်မေ့ဖို့ဖြစ်တယ်လို့တချို့အိမ်ထဲတွေမှာဘယင်တွေမိဘများရဲ့ပုံတွေကိုအိမ်မှာအမျက်တနူးထားကြတာတိုင်းပြည်ကောင်းဆောင်ကြီးတွေတက္ကနာပညာရှင်ကြီးတွေရဲ့ယုတ်တုဓာတ်ပုံတွေကိုထားကြတာကိုလက်ခံနိုင်ရင်ဗုဒ္ဓဘာသာဝတ်ကိုသက်ဝင်ယုံကြည်သူများကမြတ်ဗုဒ္ဓရဲ့ပုံတော်စင်တုတော်ကိုအိမ်ပေါ်မှာတင်ပြီးအမျက်တနူးထားကြတာရဲ့အနှစ်သာရသဘောအတိတ်ဘယ်ကိုနားလည်သဘောပေါက်နိုင်ကြမှာဖြစ်ပါတယ်တချို့လူတွေကမြတ်ဗုဒ္ဓရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုချီးမွမ်းတဲ့ဘုရားရှိခိုးတွေရွတ်ကြတာမှာဘာအန္တရာယ်ရှိပါသလဲဘာအပြစ်ရှိလို့လဲလူတွေဟာမိမိတို့ချစ်ခင်လေးစားကြသူတွေရဲ့ဂူသင်းချိုင်းကိုတွားပြီးပ
ပန်းခွေချကြတာဟာဂုံဂျေးစုကိုတတိယကျောင်းဖော်ပြတာဖြစ်လို့ဗုဒ္ဓဘာသာဝင်တွေကမြတ်ဗုဒ္ဓရဲ့ဆင့်ထုတော်ရှင်မှာပန်းတွေနဲ့ပူဆော်တာကရောဘာအပြစ်ရှိသလဲ။ဘာအန္တရာယ်ဖြစ်စေလို့လဲ။ပန်းနဲ့သားစီမီးအမွေးတိုင်းတွေထွန်းညှိပူဆော်ကြတာဟာလူသားများချမ်းသာရာရေးအတွက်အသက်ပတ်လုံးမမောမပန်းဆောင်ရွက်တော်မူခဲ့တဲ့မိမိတို့ရဲ့ဆရာသခင်ဂျေဇုရှင်ကြီးရဲ့ဂုံဂျေးစုကိုတတိတရာပူဆော်တာပဲ။ဒါဟာဂျေဇုတင်ထိုက်တဲ့ကိစ္စပဲမဟုတ်လား။လူတွေကသူရဲကောင်းစုသူတွေရဲ့ပုံတွေကိုရုပ်တုလုပ်ပြီးအမျက်တနိုးထားကြတာလည်းရှိတာပဲတကယ်ဆိုဒီသူရဲကောင်းစုတဲ့လူတွေဟာအပြစ်မဲ့တဲ့လူတွေကိုတန်းနဲ့ချီပြီးတက်ဖြတ်တုပ်တင်ခဲ့ကြတဲ့လူသက်သမားကြီးတွေပါဒီလိုအောင်နိုင်သူသူရဲကောင်းစုတဲ့လူတွေမျိုးသားကောင်းစားမျိုးသားသူရဲကောင်းစုပြီးအမွန်တင်နာတော်ရှိသေးတာပဲသူတို့ကအမျက်တနိုးပန်းတွေနဲ့သူတို့ရဲ့တင်းကြိုင်းကူကိုသွားပြီးလွမ်းသူပန်းခွေချကြတာတွေလည်းလုပ်နေကြတာပဲသာဆိုဗုဒ္ဓဘာသာဝင်တွေကိုသူတို့ရဲ့ဘဝကိုကယ်တင်သူလူသားများအချို့အတွက်တသက်ဘဝတစ်ခုလုံးနဲ့ပေးဆက်သွားတော်သူသူတို့ရဲ့ကလျာဏမိတ်တာဆရာသခင်ဂျေဇုရှင်ကိုစင်တုနဲ့အမှတ်တရထားပြီးပန်းရည်စီမီအမွေးနှစ်သားတွေနဲ့ပူဇော်ကြတာကဘာများမှားလို့လဲကိုယ်တော်မြတ်ကြီးဟာကယ်တင်နိုင်တဲ့မက်လန်းနဲ့တပညုတညံတော်ကိုရဖို့အတွက်လောကီစီစိန်တို့ရဲ့အထွတ်အမြတ်ဖြစ်တဲ့မင်းစီစိန်ကိုတောင်ဆွန့်လွတ်ပြီးဂျေဇုပြုသွားတာဟာပူဇော်ဖို့မသင့်ပေဘူးလားစင်တူယုတ်တူဆိုတာဘဝင်စိတ်ရဲ့ဘာသာစကားဖြစ်တယ် Images are the language of the seven series ဒါကြောင့်တမာတန်ဗုဒ္ဓဖြစ်တော်မူသောတပညုတညံတော်အရှင်ဗုဒ္ဓရှင်တော်မြတ်ဗျာကကြည်ညိုသူရဲ့နှလုံးသားဖို့ထဲမှာပါရမီအဆောက်အုံကိုဖြစ်ပေါ်အောင်ဖန်တီးစေနိုင်တဲ့အပြင်ဒီကြည်ညိုစိတ်ကဘဝင်စိတ်แท้ထိနက်နက်ဆိုင်ဆိုင်ထိုးထွင်းဝင်ရောက်သွားတဲ့အခါဒီတရားတရားဟာရင့်ကျက်လာပြီဆိုရင်ဖြင့်ဇောစိတ်တွေကိုအလွန်လျောက်ချေဖြတ်ပစ်နိုင်တဲ့အာသတ္တိတွေဖြစ်လာပါတော့တယ်ဗုဒ္ဓရှင်တော်မြတ်ဗျာကိုတရိယာအောင်မိခြင်းဟာစိတ်ရှင်လန်းမှုကိုဖြစ်စေတယ်စိတ်ရောက်ရက်ခတ်နေသူကိုစိတ်ထဲမကြည်မချမ်းဖြစ်ပြီးတင်းမာနေသူကိုဒီစိတ်ဆင်းရဲမှုတွေကလွတ်ကျပ်အောင်စိတ်ကိုမြင့်တင်ပေးတဲ့အာသတ္တိကိုရရှိစေတယ်။ဒါကြောင့်ဗုဒ္ဓမြတ်စွာဘုရားကိုရှိခိုးပူဇော်ရဟာဆုတောင်းတာမဟုတ်ဘူး။ဒါဟာဗုဒ္ဓနုတ္တိဘာဝနာကိုပွားများခြင်းတစ်မျိုးပဲဖြစ်တယ်။ဒါကြောင့်ဒါဟာယုတ်တုကိုရှိခိုးကိုဝဲတာမဟုတ်ဘူး။မြတ်ဗုဒ္ဓရဲ့ကျေးဇူးတော်အစုံကုံတော်အနန္တဖြစ်တဲ့ဆန်နှုံးတွေကိုကြည်ညိုတာအောက်မေ့တာသာဖြစ်တယ်။ဒီလိုကြီးညိုလိုက်ရတဲ့အခါဗုဒ္ဓဘာသာဝင်တွေရဲ့စိတ်နှလုံးထဲမှာအာသစ်မန်သစ်တွေဖြစ်ပေါ်လာပြီးသူတို့ရဲ့ဘဝဖျားတဆောင်တစ်ခုကိုတိဆောက်လိုက်တာပဲဖြစ်တယ်။မိမိတို့ရဲ့နှလုံးသားကိုတန့်စင်စေပြီးသူတို့ရဲ့နှလုံးသားဖျားဆောင်ထဲမှာဗုဒ္ဓရဲ့စင်တုတော်ပုံရိပ်ကိုထည့်သွင်းပူဇော်လိုက်ကြပါ။ဒီစင်တုတော်နဲ့ကိုစားပြုထားတဲ့မဟာလူသားဩတ္တမပရိသယောက်ျားမြတ်ကြီးဖျားကိုအယိုသေးလေးမြတ်ပြုကြတာပါ။မြတ်ဗုဒ္ဓရဲ့မြင့်မြတ်လာတဲ့ကိုကြီးကိုသွေးတော်ကိုကြည်ညိုပြီးမိမိတို့မှလည်းရှင်တော်မြတ်ဖရာကိုအားကြပြီးမြင့်မြတ်တဲ့စိတ်ဓာတ်တွေဖြစ်ပေါ်လာအောင်လုပ်ကြပါဗုဒ္ဓဘာသာဝင်တွေကဗုဒ္ဓဆင့်တုတော်ကိုကြည်ညိုတဲ့အခါအသက်မရှိတဲ့အယုတ်အသေးကြီးလို့မမြင်ဘူးဒီပုံရိပ်ကမိမိတို့ရဲ့ကိုယ်နှောင်းနှလုံးကိုတန့်စင်အောင်နားလည်မှုနဲ့ပြုလုပ်ထားတဲ့လူသားရဲ့နှလုံးသားထဲမှာတုန်ခါမှုတွေဖြစ်ပေါ်လာအောင်ကိုယ်စားပြုနေပါတယ်ဒီဗုဒ္ဓဆင့်တုတော်တွေဟာဘုရားရဲ့ဂုံတော်ဂျေဇုတော်တွေကိုကိုးစားပြုတဲ့သင်္ကေတတစ်ခုထက်မပိုပါဘူး။မိမိတို့ရဲ့ယဉ်တဲ့နှလုံးသီးဖို့ထဲကကြီးညိုလေးစားမှုကိုတစ်စုံတစ်ခုသောပုံရိပ်ဖန်ဆင်းပြီးအနုပညာပစ္စည်းတစ်ခုအဖြစ်ပကြီးပဘူးရုပ်တွေကိုဖန်ဆင်းတကြတာဟာသဘာဝမကျဘူးလို့မဆိုနိုင်ပါဘူး။ဒီလိုကြီးညိုပွဲဖြစ်တဲ့ဘာသာရေးကောင်းဆောင်ကြီးရဲ့ယုတ်တုစင်တုတော်ကိုဖန်တီးပြီးကြီးညိုတာကိုအထင်သေးမြင်သေးပြောဆိုကြတာကတော့နားလည်ရခက်ပါတယ်။ငြိမ်သက်တည်ကြည်ပြီးတန့်စင်နေတဲ့မြတ်ဗုဒ္ဓရဲ့ပုံရိပ်စင်တုတော်ဟာစံထားလောက်တဲ့အလှချက်တည်းရဲ့တင့်တယ်မှုကိုပေါ်ဆောင်ချက်တည်းရဲ့ဖြစ်တယ်။အာရှယဉ်ကျေးမှုအမွေနှစ်တွေထဲမှာမြတ်ဗုဒ္ဓရဲ့စင်တုတော်ပုံရိပ်ဟာတန်ဖိုးမဖြတ်နိုင်တဲ့အရာဖြစ်တယ်။ဗုဒ္ဓစင်တုတော်ထဲမှာတန့်ရှင်းစင်ကြယ်လာတဲ့တောက်ပထွန်းလင်းနေတဲ့ဘာသာရေးအရာဘဝလွန်မြောက်မှုကိုရရှိပြီးဖြစ်တဲ့ကိုကြီးကိုသွေးတွေမျိုးကိုကျွန်ုပ်တို့အနေနဲ့ဘယ်နေရာမှာတွေ့နိုင်ပါမလဲ။ဒါပေမဲ့ဗုဒ္ဓရုပ်ဘွားတော်ကိုအာရှတိုက်သားဗုဒ္ဓဘာသာဝင်များကသာကြည်ညိုပြီးနှစ်သက်ကြတာမဟုတ်ပါဘူး။အနာတိုလီဖရန့်ဆိုသူကလည်းသူ့ရဲ့ကိုကြီးအထုပ်ပတိထဲမှာ1890ပြည့်နှစ်ကာလဇန်တရနေ့တုန်းကကျွန်ုပ်သည်ပါရီမြို့ရှိပြတိုက်ကိုသွားရောက်လေ့လာဖို့အခွင့်ကြုံခဲ့တယ်။
ပြတိုက်ကြီးထဲမှာအာရှတိုက်ကယူသားစင်ကြယ်လာတဲ့နတ်တွေဖျားတွေတိတ်ဆိတ်ငြိမ်သက်မှုနဲ့အတူရှိနေကြတာကိုတွေ့ရတယ်။ကျွန်ုပ်မျက်လုံးများဟာဆင်းရဲဒုက္ခရောက်နေကြတဲ့လူသားတွေကိုသစ္စာဉာဏ်နဲ့ဂရုဏာတရားပွားများကြဖို့ကာယဝိညာဉ်ဖြင့်ပြနေတော်မူတဲ့ဗုဒ္ဓရုပ်ပွားတော်ကြီးတစုရှိရာကိုရောက်သွားတယ်။တကယ်လို့များနတ်တစ်ပါးဟာဒီလောကကြီးပေါ်မှာလမ်းလျှောက်လာမယ်ဆိုရင်ကျွန်ုပ်စိတ်ထဲမှာအဲ့ဒါဟာသူဗုဒ္ဓပဲလို့ခံစားရမှာပဲကျွန်ုပ်စိတ်ထဲမှာဒူးထောက်ပြီးဘုရားတပါးကိုရှစ်ခိုးဆုတောင်းသလိုဗုဒ္ဓရုပ်ပွားတော်ရှိမှာဒူးထောက်ရှစ်ခိုးပြီးဝတ်ပြုဆုတောင်းခြင်းတဲ့စိတ်ဆန္ဒတွေကိုတိတိတတ်တာခံစားရတယ်တခါတော့ဟာစစ်ဘုချုပ်တူကဝင်းစတန်ချာချီစီမှာဗုဒ္ဓဆင်းထုတော်တစုကိုအမွေပစ္စည်းတစ်ခုဖြစ်ထားခဲ့တယ်။ဘုချုပ်ကြီးပြောတာကခမားစိတ်တွေရှုပ်ထွေးပူပန်နေတဲ့အခါခမားဒီဗုဒ္ဓရုပ်ပွားဆင်းထုတော်ကိုစိတ်သက်သာရာရအောင်ကြည်ပြီးကြည်ညိုစေခြင်းတည်းဟုဆိုလေသည်။ဗုဒ္ဓရဲ့သတင်းစကားတွေဟာမိမိတို့အသိဉာဏ်ကိုပြိုးထောင်ထားကြတဲ့ဉာဏ်ပညာရှိတဲ့သူတွေကိုဒီလောက်ဆွဲဆောင်မှုရှိအောင်ဘာကလုပ်နေတာလဲ။အဖြေကိုတော့တန်ရှင်စင်ကြယ်ပြီးထွန်းပနေတဲ့မြတ်ဗုဒ္ဓရဲ့ရုပ်ပွားဆင်းထုတော်ကိုကြည်ပြီးရှာကြည့်ကြပါလူတွေကမြတ်ဗုဒ္ဓရဲ့ဒေသနာတော်မျက်ရည်တင့်တယ်မှုကိုယုံကြည်တဲ့သူတို့ရဲ့တရားတရားကိုအယောင်အစင်းတွေကောက်ကြောင်းတွေနဲ့ကြည်တာဖော်ပြနေကြတာမကပါဘူးကြောက်တုံးတွေတတ်ထုတွေနဲ့လည်းလူသားတို့တွင်အထူးချွန်ဆုံးဥတ္တမပရိသဖြစ်တော်မူတဲ့ပုဂ္ဂိုလ်ကြီးရဲ့တွင်ပင်ကိုလူသားတွေကယုတ်တုဆင်းထုများထုလုပ်ပြီးပူဇော်ခဲ့ကြတာပါသီရိလင်္ကာနိုင်ငံကအဘယဂိရိဝိဟာရမှာသို့မဟုတ်စာနာသ်မှာသို့မဟုတ်ဘောရဗုဒ္ဓမှာတည်ရှိတဲ့ဗုဒ္ဓဆင်းထုတော်တွေမှာသက်သေထင်ရှားရှိပါတယ်လူတွေထုလုပ်တဲ့တစ်သားယုတ်ခြေယုတ်ကြောက်ယုတ်ဘဗုလရာတွေထဲမှာဗုဒ္ဓရှင်တော်မြတ်ဖုရားရဲ့ရုပ်တုဆင်းထုတော်ဟာဖြင့်အကြီးကျယ်ဆုံးအစစ်အမြင့်ဆုံးသောအနုပညာလရာတစ်ခုပဲဖြစ်တယ်။ဗုဒ္ဓဆင်းထုတော်ထဲကမျက်လုံးတော်ထဲမှာမဟာဂိယုဏပုံရိပ်ထင်ဟပ်နေတယ်။လက်တော်များရဲ့အနေထားမုဒ္ဒရာများကလည်းအကြောက်တရားကင်းစင်နေပုံအဘယမုဒ္ဒရာလာဘမုဒ္ဒရာများနဲ့စိတ်စေတနာကောင်းတွေလက်လာပါတွေကိုပေါ်ဆောင်နေကြတယ်။ဒီမုဒ္ဒရာများကလောကရဲ့အမေဘုတ်ကဲသူချီခင်အရှုပ်တွေကိုရှင်းလင်းပြီးလောကကိုသူရှာဖွေခဲ့တဲ့သစ္စာရဲ့သဘောတရုပ်ကိုတက်တည်ထင်ရှားအောင်ပြသနေတယ်။ဓမ္မဆိုတဲ့တရားရောက်ရာအရတိုင်းကိုဗုဒ္ဓမြတ်စွာဘုရားရဲ့ရုပ်တုဆင်းထုတော်များလည်းရောက်ပါတယ်။ဒီဆင်းထုတော်တွေဟာရှစ်ခိုးခံပူဇော်ခံတက်တက်ရောက်တာမဟုတ်ဘဲနဲ့တရားအထုတ်သူရဲ့အရှုခံအာယုံအဖြစ်အနုတ္တိတရားပွားများဖို့အတွက်လည်းရောက်ရှိသွားတာဖြစ်တယ်။ကေစာလင်းဆိုသူကဒီလောကမှာဗုဒ္ဓရုပ်ပွားတော်ထက်ပိုပြီးတင့်တယ်တာခန်းနာတာထဲဝါတာမျိုးဘာတစ်ခုမှမရှိပါဘူး။ဗုဒ္ဓဆင်းထုတော်ဒီသာအမြင့်ဆုံးသောဘာသာရေးဉာဏ်ရှင်အဆင့်ကိုရောက်ရှိခြင်းသဘောကို၆ပြည့်ကင်းဖော်ဆောင်တဲ့အကျွမ်းမဲ့မျက်မြင်သက်တည်ပဲဖြစ်တယ်လို့ဖော်ပြခဲ့တယ်။ဒီလောက်လှပတင့်တယ်ဘဝမျိုးဒီလောက်တန်ရှင်စင်ကြဲတဲ့နှလုံးတော်မျိုးဒီလောက်နဲ့နေပြီးသိမြင်နှံ့ဆက်တဲ့ဉာဏ်ရှိတဲ့စိတ်ဓာတ်မျိုးဒီလောက်ကိုချိုးအတ္တကင်းပြီးလှုပ်ဆော်အားကောင်းတဲ့ကိုကြီးကိုသွေးမျိုးဟာတကယ်ပဲရိုသေမြတ်နိုးရှစ်ခိုးဥခိုက်လောက်ပါပြီတဲ့ဒီလို၆ပြက်ကင်းတဲ့ပါရမီတော်များနဲ့ပြည့်စုံတော်မူတဲ့ဘဝဒီလောက်မဟာကိယုဏတော်တွေနဲ့ထုံမောတဲ့နှလုံးတော်တည်ငြိမ်အေးချမ်းလာတဲ့ဒီစိတ်ထားများပါဝင်တဲ့ဒီလိုတန့်စင်လာတဲ့ကိုကြီးကိုသွေးမျိုးဟာယူသည်မြတ်နိုးလက်ဆုံမိုး၍ရှစ်ခိုးပူဇော်ပူမြော်မန်လျှော့ကတော်ထိုက်တယ်။ဂုံပြုချီးမွမ်းထိုက်တယ်။ပူဇော်ထိုက်တာလည်းအမှန်ပဲဖြစ်တယ်။လူသားရဲ့လောကမှာဖြစ်မြတ်ဗုဒ္ဓသည်သာအတုမဲ့အမြင့်မြတ်ဆုံးသောပါရမီရှင်ကြီးဖြစ်ပါပေတယ်။ဗုဒ္ဓဆင်းထုတော်ဟာလူပုဂ္ဂိုလ်မဟုတ်ပါသင်္ကေတအမှတ်သားတစ်ခုရဲ့ပါ။ဘာရဲ့အမှတ်သားသင်္ကေတလဲဆိုတော့ဗုဒ္ဓရှင်တော်မြတ်ဖုရားဖြစ်ခြင်းရဲ့သင်္ကေတပါ။ဒီဖုရားအဖြစ်မဟာဗောဓိစုသည်လူတိုင်းရနိုင်ရောက်နိုင်တဲ့စုကြီးပါ။ဒါပေမဲ့ရောက်သူကတော့ရှိပင်ရှိညာရှားလာပါလေ။ဗုဒ္ဓစုမဟာဗောဓိစုဟာတဦးတယောက်သာရနိုင်တဲ့စုမျိုးမဟုတ်ပါဘူး။လူအများအတွက်တောင်းနိုင်တဲ့စုလည်းဖြစ်တယ်ဖွင့်တော်မူကြပြီးတော့ဗုဒ္ဓရှင်တော်မြတ်ဖုရားများအား၎င်း
Pwin do mu le ten do bouda shina miya piya miya a la kao. Miya mao pwin se tatana shi do miya swa piya a la kao. Achano di yu di miya no le so mo ye shiko bu so pu miya man sho karo ba yi. သောရာတွင်ဗုဒ္ဓဘာသာဝင်တိုင်းမှာဗုဒ္ဓဟောကြားတော်မူခဲ့တဲ့တရားတော်များအတိုင်းလိုက်နာကျင့်ကြံအားထုတ်ရမှာလူတိုင်းမှာဗုဒ္ဓဆင်းတူတော်တစ်စုအနေအဆုံးမရှိမဖြစ်ရှိရမယ်လို့ဆိုလိုခြင်းတော့မဟုတ်ပါဘူး။မိမိရဲ့စိတ်ကိုကောင်းစွာနိုင်နေအောင်ထိန်းသိမ်းထားနိုင်ရင်ဝိတုအာယုံကမကုံနောက်ကိုကောက်ကောက်ပါမတော်အောင်မိမိစိတ်ကိုစောင့်ရှောက်ထားနိုင်ရင်ဗုဒ္ဓဆင်းတူကိုတည်ထားပြီးမကိ
Wawa, Mimi Lewe, so kind tarts and low she in, to Hoja, Somara Mugere, the Adi, the Naro Rigo, Mimi a nisim, Bawa, a twitch on retema, Bawa Nini, Pianle, Nibo Gata, Bobi, a she barbari. Pia Hodiaro Miata, Lina Jinja, Bomia, Ato Chendida, Piani Nisa, a pugin, me barri. Pia am Hagiunane, Maha Pinya ye. Amway turned down Mugo, go right, tea drink, and Zaya Mapta Bari. Pia Hora Muria, a dinom, a line nine, Majinto nine bene, yo do go, time be sicko, ne yo negaro, Pawa lum yamum, yanni bengule, yamma buya mam hobau. Genodo nini, Bodai and Nidara, say win yen the bogo, nale the boba on Ato de Mare. ဒီလောကမှာကြုံတွေ့ရသမျှဆင်းရဲဒုက္ခအပေါင်းကလွတ်မြောက်ပြီးချမ်းသာရအောင်သူ့ရဲ့ဓမ္မများကသာကဲတင်နိုင်တယ်ဒီလိုကဲတင်နိုင်ဖို့အတွက်ဗုဒ္ဓရဲ့တရားနည်းတနည်းပဲရှိတယ်ဘယ်လောက်ပဲသိပ္ပံပညာနဲ့နည်းပညာတွေရဲ့အကျိုးပြုမှုဟာကြီးကျယ်ကြီးကျယ်ယနေ့ကမ္ဘာပေါ်ကလူသားတွေမှာတော့အထိတ်တလန့်နဲ့စိုးရိမ်ကြောင်ကြနေရဆဲပါပဲစိတ်ပြတ်အာရုံနေရတော့ပါပဲ ဒီလိုလူပြတနာများရဲ့အားလုံးရဲ့အဖြေကိုရှာရင်လေဗုဒ္ဓရှင်တော်မြတ်ဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေထဲမှာပဲရှာရမှာဖြစ်ပါတယ်။ဥပုသ္စဉ္ဇင်းဤဘာသာရေးအကျိုးဆက်ကမ္ဘာပေါ်ရှိလူတော်ဝါမှန်သမျှနောက်ဆုံးတနေ့မှာတေကြရမှာကြီးဖြစ်တယ်။ဒါဟာအစာကိုအလွန်ကျွံစားလို့ဖြစ်တယ်။ ဘုရားဗတာမှာဥပုသ္စအစာရှောင်ခြင်းဟာမိမိကိုယ်ကိုထိန်းချုပ်တဲ့အလေးခြင်းတစ်ခုဖြစ်တယ်။ဘုရားရှင်တော်မြတ်ဘုရားကယဟန်တန်ဃာတော်များကိုနေ့လွယ်ညစာမစားကြဖို့ဆုံးမတော်မူတယ်။လူသားမှန်များလဲဥပုသ္စနေ့တွေမှာရှိပါဥပုသ္စတိလာကိုစောင့်တည်ကြတဲ့အခါမောလွယ်ပြီးနောက်ပိုင်းမှာအစာအတုံးအခဲကိုမစားကြတော့ဘဲရှောင်ခြင်းကြတယ်။ ဝိပန်ကျင်သူတွေကဒီလိုညနေပိုင်းမှာအစာမစားပဲရှောင်ကျင်တာကိုဘာသာရေးရခနာတစ်ဖြုတ်လူကြိုက်များအောင်လုပ်တာဆိုပြီးအပြစ်တင်ကြတယ်။ဒါဟာခဏလောက်လူကြိုက်များအောင်လုပ်တာမဟုတ်ဘူး။ကိုကျင်းသီလတဘောအရာရောစိတ်တပညာတဘောအရာပါထိုးထွင်းဉာဏ်ပေါ်အခြေခံထားတဲ့အလေးခြင်းတစ်ခုဖြစ်တယ်။ဘုရားဗတာမှာဥပုသ်သီလစောင့်ခြင်းဟာမိမိကိုယ်ကိုမိမိစီကံတတ်ပြီး ကိုကိုကိုထိန်းချုပ်နိုင်အောင်လုပ်တဲ့အလေးထားရဲ့ပထမအဆင့်ပဲဖြစ်တယ်။တနည်းတာအချိန်မှာဒါမှမဟုတ်အချိန်ပိုင်းတစ်ခုအတွင်းမှာထမင်းတနက်မစားဘဲဆွန့်လွတ်လိုက်ခြင်းအပြင်စားရမယ့်တောက်ရမယ့်ငတ်ခေါင်းပါနေရှာသည့်သူတွေကိုကြွေးမွေးစောင့်ရှောက်နိုင်တယ်။လီယိုတော့စရိုင်းကအစာကျူးတဲ့လူတယောက်ဟာပြင်းရည်ငိုက်မြင်းခြင်းကိုမတွန်းလှန်နိုင်ဘူး။ပြင်းရည်ပြီးအစာကြီးတဲ့လူဟာကာမရာဂကိုလည်
အစာတက်မဲ့မှုရတ္တတဏှာကစပြီးထိန်းချုပ်ကြရတယ်။ဥပုသ်ဆောင်ခြင်းဟာမိမိကိုယ်ကိုထိန်းချုပ်ခြင်းဖြင့်သူတော်ကားဘဝကိုစတင်ထူထောင်တဲ့အခါပထမအဆင့်လောက်ရတဲ့အလေးချင်းတစ်ခုပဲဖြစ်တယ်။မိမိကိုယ်ကိုချုပ်တီးခြင်းဘဝရဲ့အစဟာဥပုသ်ဆောင်ခြင်းပဲဖြစ်တယ်လို့ရေးသားခဲ့ပူတယ်။နိုင်ငံတိုင်းမှာရှိကြတဲ့မိမိရဲ့ရာဂစိတ်ကိုထိန်းချုပ်တဲ့သူတော်စင်များဟာအချိန်မမှန်အစာစားမှုရှောင်ခြင်းဆိုတဲ့ဥပုသ်တိလားစောက်တည်ခြင်းအပြင်မိမိတို့ရဲ့ဘာသာရေးကျင့်စဉ်ကိုမယုံကြည်နိုင်လောက်အောင်အထွတ်အထိပ်ရောက်စေနိုင်ကြတာပဲဖြစ်တယ်။တပတိယသိတပားကိုကာမဂုဏ်လိုက်စားတဲ့ရှင်ဘုရင်တပားကခြေထောက်နဲ့ကန့်ကြောက်ပြီးညှဉ်းပန်းနှိပ်စက်တယ်။ခြေတွေလက်တွေကိုလည်းဘယင်းအမိန့်နဲ့ဖြတ်တောက်ပြကြတယ်။
ဒါပေမဲ့ဗုဒ္ဓဘာသာစာဝတ္ထုတွေထဲမှာဒီခန္တီဝါဒီယတိဟာဥပိ္ပခာတရားလက်ခံထားပြီးလုံးဝအမျက်ဒေါသမထွက်ဘဲနဲ့ဒီခန္တီနိုင်တယ်ဒီလိုခန္တီပါရမီနဲ့ပြည့်စုံခြင်းဟာမိမိရဲ့စိတ်ဓာတ်ကိုဝတ္ထုအာယုံကာမဂုဏ်တွေအပေါ်မှာထိန်းချုပ်နိုင်အောင်လေ့ကျင့်ပြီးစိတ်ဓာတ်ကိုရရှိအောင်ကျင့်ထားလို့ပဲဖြစ်တယ် တက်တက်လို့ဟင်းဒီဟင်းရွက်စားခြင်းလူတယောက်စားတဲ့အစားအစာကိုကြည့်ပြီးဒီလူရဲ့စိတ်ဟာစင်ကြယ်တယ်မစင်ကြယ်ဘူးဆိုတာကိုမဆုံးဖြတ်သင့်ဘူးအာမခန္ဓာတုတ်တုတ်တာနိဗ္ဗာန်မြတ်စွာဘုရားကနေရာ၅၈ငါအမဲကိုမစားခြင်းတိလကားအဝိမဝိတ်ခြင်းတိလကားဥပီးခြင်းတိလကား ယတိပရိက္ခရာတင့်နဲ့ရေတို့သည်၎င်းမိကိုပူဇော်ခြင်းမိကိုလှုပ်ကြွေးခြင်းသည်၎င်းယုံမှားခြင်းမှမကူမြောက်သေးသောတရားတို့ကိုမစင်ကြယ်စေနိုင်ကုန်ဤလောကနိုင်မတည်ရန်တောင်းတလျက်ကိုကိုများစွာပူပန်စေတတ်သောအကျင့်တို့သည်၎င်းဘေးဒင်တို့သည်၎င်းဟုန်ပူဇော်သောအကျင့်သည်၎င်းရစ်ပူဇော်ခြင်းသည်၎င်း နွေဦးရုနိုင်အပူခံခြင်းစသောဥရုကိုမိဝဲခြင်းတို့သည်၎င်းယုံမှားခြင်းမှမကူမြောက်နိုင်သောတရားတို့ကိုမစင်ကြယ်စေနိုင်ကုန်ဒါကအာမခန္ဓာတုတ်မှာမြတ်ဗုဒ္ဓဟောတော်မူတာပါဒါကိုဒေါက်တာကေတီရိဓမ္မနန္ဒမထေရမြတ်က Nor shaven heads, nor matted hair, nor dirt, nor rough skins, nor fire worshipping, nor all the penances here in this world, nor hymns or oblation, nor sacrifice, nor feasts of the season, will purify a man overcome with doubt. လူရှိတာဖော်ပြခဲ့ပါတယ်။ငါအမဲစားယုံများဖြင့်လူတယောက်ကိုအညှိအဟောက်မတတ်မရှင်းမဖြစ်စေနိုင်ပါ။လူတယောက်ဟာသူ့ကိုယ်သူမတတ်မရှင်းအညှိအဟောက်ဖြစ်စေတာကအယူသီးခြင်း၊လိန်လေလှည့်ပြားခြင်း၊ညူဆူခြင်း၊ဝါကြွားပလွားရပြောဆိုခြင်း၊အလွန်မှန်မှုခြင်း၊ရှုံချပြောဆိုခြင်း တပါးသောမကောင်းဆိုးရုပ်သောအကျင့်အစီရှိခြင်းတို့သည်သာမိမိကိုယ်ကိုမတန့်ရှင်းအောင်ပြုသောအညှိအဟောက်ဖြစ်တယ်။ဗုဒ္ဓဘာသာမှာငါအမဲစသည်ကိုမစားရဘူးလို့ပြင်းပြင်းထန်ထန်ကန့်သက်တားမြစ်ထားခြင်းမျိုးမရှိပါဘူး။ဗုဒ္ဓဖျားတားမြစ်တော်မူထားတာကကိုယ်တိုင်လည်းမတတ်ရဘူး။သူတပါးကိုလည်းတတ်ချင်အောင်အားမပေးရဘူး။သို့တော်အသားငါးကိုမစားဘဲတက်တက်လို့ဟင်းသင်းရွက်ကိုစားခြင်းဖြင့်တင်းတိမ်ရောက်ရဲမ
定要够大东上亚美，阿美我们三亚不落了，否则是那么偏偏热着目前没事吧？得苦呗，你还没阿奶奶，大几岁没有过着么三二张偏热着目嘞？阿大几岁没有说那个，六大、三大、年大、亏大、没大、钱得大、家大、吃得大、稳大、安大六七八嘞？在做朝阳之神里个，都如对大难个压力个打开的的，为你压逼的个。现在我这个面刷皮阿哥，一喊大家面阿奶奶，阿大阿哥们刷呗，阿弟现在很有够大，刷点钱，得卡包面变热变热，木巴路小茶里个面刷皮阿哥，这我这也当手接过白茶肉木来的。宝大宝大的，老来刷哥乖乖系列宝大，又玩大皮大脚。但得了啥了哈？啥程度不过也三大阿婆妈目的的，啥路个啥难长好让目的。大家把个表得来说了，得了啥了？现在因为啥了哈？把大家介绍嘛，以及这介绍嘛好讲，不然是那面也得不了个破表大白皮的。刘大美女，对，现在因为啥不介绍呢？不得比爸妈好差了么？对呀吧？是我讲。高马拉比萨说的，他马罗吉是我哥哥，
ဒီအငင်းပွားပွဲကိစ္စကိုမြတ်စွာဘုရားနဲ့ဆွေးနွေးဘူးတယ်။ရှင်ဘုရားလူတွေပြောဆိုနေကြတာကိုတပည့်တော်ကြားရပါတယ်ဘုရား။ရှင်ကြီးဂေါတမဟာမိမိအတွက်ရည်ရွယ်ပြီးတတ်တဲ့တတဝါတွေရဲ့အသားကိုသိရသားနဲ့စားသုံးတော်မူတယ်ဆိုပြီးဆွဆွဲပြောဆိုနေကြပါတယ်။သူတို့ဆွဆွဲသလိုရှင်ကြီးဂေါတမသည်မိမိအတွက်ရည်ရွယ်ပြီးတတ်တော်တတဝါ၏အသားကိုသိလျက်နှင့်ပင်စားသုံးတော်မူသည်ဆိုသောစကားသည်မှန်ပါသလားဖုရား။သို့မဟုတ်သူတို့သည်မဟုတ်မမှန်ပဲဆွဆွဲခြင်းဖြစ်ပါသလားဖုရား။ဤသို့ဆွဆွဲပြောဆိုခြင်းသည်အရှင်ဖုရား၏ဟောကြားထားသောစကားနှင့်ကိုက်ညီခြင်းရှိပါသလား။ဇီဝကရှင်ကြီးဂေါတမသည်မိမိအတွက်ရည်ရွယ်ပြီးတက်ဖြတ်သောအသားကိုတိလျက်နှင့်မှီဝဲစားသုံးသည်ဆိုသောစကားသည်ငါဟောကြားထားသောစကားနှင့်လျော်စွာပြောဆိုသောစကားမဟုတ်ပေ။ဇီဝကငါဖျားကယဟန်တန်ဃာတို့သည်အချက်သုံးချက်နှင့်ညီညွတ်သောအသားငါကိုစားသုံးရမည်ဟုဟောကြားတော်မူထားသည်။တက်တီကိုလည်းမမြင်မိမိအတွက်တက်တီကိုလည်းမကြားတန်တရာလဲကင်သောအသားကိုသာစားရမည်ဟုငါဟောတော်မူပြီးဖြစ်သည်ဇီဝကတုတ်တချို့သောနိုင်ငံများ၌မဟာယာနဗုဒ္ဓဘာသာဂိုင်းသားများသည်တတ်တတ်လုံဟင်းသည်ဟင်းရွက်စားခြင်းကိစ္စကိုအတိအကျလိုက်နာကျင့်သုံးကြတယ်မိမိတို့ကနှစ်သက်လုံဟင်းသည်ဟင်းရွက်တတ်တတ်လုံစားတာကိုဘာသာရေးအမိခံပြီးပြုလုပ်ခြင်းပြုလုပ်နိုင်တော်လဲအသားစားတဲ့လူတွေကိုတော့ပြစ်တင်ပုတ်ခတ်ဖို့မသင့်ပါဘူးနေဗုဒ္ဓရဲ့မူရင်းဝိနည်းဒေသနာတော်တွေထဲမှာဗုဒ္ဓဘာသာဝင်များဟာဟိန္ဒီဟိရွက်ကိုပဲစအပ်ကြောင်းသိခါဖို့ပြထန်းထားတာလုံးဝမပါရှိပါဘူးဆိုတာသတိပြုသင့်ပါတယ်။ဗုဒ္ဓဘာသာသည်မစ္စိမပရိပဒအလယ်လက်လန်းဖြစ်တယ်ဆိုတာကိုသတိပြုသင့်တယ်။ဒါဟာလွတ်လပ်ခွင့်ရှိတဲ့ဘာသာပါ။ဗုဒ္ဓရှင်တော်မြတ်ဖုရားရဲ့အဆုံးအမများဟာအစွန်းတစ်ဖက်ကိုရောက်အောင်မကြင်ကြံရပါဘူး။ဟင်းသီးဟင်းရွက်စားတာကြောင့်လူတယောက်ရဲ့ကိုယ်ကြီးကိုယ်သွေးပြိုထမှုအတွက်အထောက်အကူမပြုပါဘူး။ဟင်းသီးဟင်းရွက်ကြီးမစားဘဲအသားစားတဲ့လူတွေထဲမှာလည်းတနာကျင်နာတဲ့သူတွေ၊နှိတ်ချသူတွေ၊ယဉ်ကျေးတိမ်မွေးသူတွေအများပြားရှိပါတယ်။ဒါကြောင့်ဘာသာတရားကိုတကယ်ကိုင်းဆိုင်သူဟာဟင်းသီးဟင်းရွက်စားသူပဲဖြစ်ရမယ်လို့တော့မစားသူကိုကိုကျင့်တရားအရာမှားတယ်ဆိုတဲ့အပြောမျိုးတော့မလုပ်သင့်ပါဘူး။တနည်းအားဖြင့်ဆိုရင်တကယ်လို့အသားငါမစားရင်ကျန်းမာရေးအတွက်ထိခိုက်တယ်လို့ထင်ရင်လေဒါဟာအသားမစားတဲ့အသေးရွက်စားတသက်လွတ်သမားပေါင်းကဘာပေါ်တန်းနေချီရှိတဲ့ပြင်သူတို့ကအသားစားတဲ့လူထက်တောင်ကျန်းမာရေးပိုကောင်းကြတာကြောင့်ကိုပြောတာပဲမှန်တယ်လို့မယူသင့်ပါဘူးဗုဒ္ဓဘာသာတွေကသားငါးကိုစားကြတဲ့အတွက်ဝေဖန်ကြတဲ့လူတွေဟာအစားအစာနဲ့ပတ်သက်ပြီးမြတ်ဗုဒ္ဓဟောကြားထားတဲ့တရားတွေကိုနားမလည်ကြလို့ပြောနေကြတာပဲဖြစ်ပါတယ်။တက်ရှိတဲ့တဝါဟာအာဟာရဖြစ်ဖို့အရေးကြီးတယ်။အစာစားနေကြရတာဟာအသက်ရှင်နေနိုင်ရေးအတွက်ပဲဖြစ်တယ်။ဒါကြောင့်လူတွေမှာတပ်ပေတတ်တာအာဟာရတိဋ္ဌိကာဆိုသလိုအစားအစာနဲ့ခန္ဓာကိုယ်ကြီးကိုကျန်းမာအောင်လို့အားရှိအောင်လို့ထောက်ပံ့နေရတာဖြစ်တယ်။တို့ရရင်စိစိန်ချမ်းသာတွေတိုးပွားလာလို့တိုးတက်ဖွံ့ဖြိုးတဲ့နိုင်ငံတွေမှာအထူးသဖြင့်လူတွေဟာအစားအသောက်ကိုစားကြတာဟာရတတနာကိုဖြည့်ဖြောက်ဖို့အတွက်လို့ဖြစ်နေတယ်။အကယ်၍လူတွေအနေနဲ့အမျိုးမျိုးသောအစားအစာတွေကိုတတ်မှတ်လာရင်မိမိတို့ရဲ့အသားစားခြင်းနဲ့တနာလောဘကိုဖြည့်ဖြောက်ဖို့အတွက်တက်ဖြတ်စားတော့ကြရင်အဲ့ဒီလိုလောက်တာဟာမှားပါတယ်။ဒါပေမဲ့တနာမပါဘဲစားရင်တော့ကိုယ်တိုင်တက်ဖြတ်စားတော့တဲ့အထဲမပါဘဲခန္ဓာကိုယ်တည်တံ့ရေးအတွက်အသားစားရင်တော့ဒါလည်းမိမိကိုယ်ကိုထိန်းချုပ်တဲ့အကျင့်ကိုကျင့်ခြင်းမြည်ပါတယ်။လာပြည့်လာကွယ်နဲ့ဘာသာရေးဆောင်ထိန်မှုဗုဒ္ဓဘာသာဝင်တွေရဲ့ဘဝမှာအခါကြီးရက်ကြီးတွေဟာလာပြည့်နေ့မှာကြာရောက်တတ်ကြပါတယ်လူအများကြီးစိတ်မှာဗုဒ္ဓဘာသာအခါကြီးနေ့ကြီးတွေပြုလုပ်ကြတဲ့လာပြီလာကွယ်လာဆန်နေ့ရက်တွေရဲ့အကျိုးသက်ရောက်မှုဘယ်လိုရှိသလဲဆိုတာကိုသိချင်ကြပါတယ်။ဗုဒ္ဓဘာသာဝင်တွေအတွက်မှာတော့လာပြီနေ့မှာဘာသာရေးခန္ဓာများကျင်းပပြုလုပ်ရတာအထူးအကျိုးသက်ရောက်မှုရှိတယ်လို့ယူဆကြပါတယ်။ဒီလိုဘာကြောင့်ယူဆကြသလဲဆိုတော့လာပြီနေ့ဟာမြတ်ဗုဒ္ဓရဲ့ဘဝဖြစ်စဉ်မှာထူးခြားတဲ့အဖြစ်ပျက်တွေနဲ့ဆက်စပ်မှုရှိနေလို့ပဲဖြစ်တယ်။မြတ်စွာဘုရားဖွားတော်မူတဲ့နေ့ဟာလာပြည့်နေ့ဖြစ်တယ်။မြတ်စွာဘုရားတောထွက်တော်မူတဲ့နေ့ဟာလာပြည့်နေ့ဖြစ်တယ်။သဗ္ဗညုတဉာဏ်ကိုဗောဓိပင်ရင်မှရရှိတော်မူတဲ့နေ့ဟာလာပြည့်နေ့ဖြစ်တယ်။တရားဥဓမ္မစကြာကိုဟောတော်မူတဲ့နေ့ဟာလည်းလာပြည့်နေ့ပါ။မြတ်စွာဘုရားနောက်ဆုံးမဟာပရိနိဗ္ဗာန်ပြုတော်မူတာလည်းလာပြည့်နေ့ပါ။
ဒါပြင်တက်တော်80ဝါရော45ဝါအတွင်းမှာရှိပါတဲ့အဖြစ်အပျက်တွေဟာလည်းလာပြီးနေ့များမှာဖြစ်ခဲ့တာများပါတယ်။ ဒါကြောင့်တက္ကပါလုံးမှာရှိကြတဲ့ဗုဒ္ဓဘာသာဝင်များသည်လာပြီးနေ့ကိုအထွတ်အမြတ်ထားတတ်ကြတာဖြစ်တယ်။ဗုဒ္ဓဘာသာဝင်များဟာလာပြီးနေ့များမှာဥပုသ္တိလာစောင့်တည်ကြပြီးဘာသာရေးစိတ်အားထက်သန်မှုများကိုအခမ်းအနားကျင်းပပြုလုပ်ပြီးဖော်ပြတတ်ကြတယ်။လာပြီးနေ့များမှာဗုဒ္ဓဘာသာဝင်များဟာလောကီစည်းပွားရှာကိစ္စများကိုဖြတ်တောက်ထားကြပြီးဥပုသ္တိလာစောင့်တည်ရုံများမကတရားအားထုတ်ခြင်းဘဝနာအလုပ်ကို
့ရဲ့စိတ်ကိုဘာသာရေးဘက်ကိုပြောင်းထားကြပြီးသတိပဋ္ဌာန်တရားပွားများခြင်းကိုပြုကြပါတယ်ဗုဒ္ဓဘာသာဝင်များမှတခြားဘာသာရေးစိတ်ထက်သန်သူများကလည်းလာပြည်နေမှာထူးခြားတဲ့ဘာသာရေးအကျိုးတရားမှုရှိတယ်ဆိုတာကိုယုံကြည်တတ်ကြပါတယ်ဒါကြောင့်ဒီလိုလာပြည်နေများမှာဥပုပ်တိလာစောက်တီတာတို့ဝေပြုစုတောင်းတာတို့ပြုလုပ်ကြတယ်။ရှိကြတဲ့အိန္ဒိယလူမျိုးများဟာလာသည်ရေရဲ့အရှင်သခင်ဖြစ်တယ်။ရေကိုအစိုးရတယ်။တက်ရှိတတဝါရီအသက်ရှင်ရေးအတွက်လိုအပ်တဲ့ရေကိုရအောင်ကဘာကိုလှည့်ပတ်နေတာဖြစ်တယ်။လာဟာကဘာမျိုးပေါ်ကအဘောတည်းရဲ့သခင်ဖြစ်တယ်လို့ယုံကြည်ကြတယ်။အမာတနဲ့တောက်တဲ့ရေလို့ဆိုကြတယ်။နှင်းမိုးဆက်တွေဟာဟင်းသင်းဟင်းရွက်များရဲ့တောက်သုံးရေဖြစ်တဲ့ဒီအသီးရွက်တွေကရေဓာတ်တည်နွားမများမှာနို့ရေဖြစ်လာတယ်။ဒီနို့ရေဟာသူ့ရဲ့ဖြစ်သူပြောင်းသွားတယ်လို့ယုံကြည်ကြတယ်။အမာတရေဟင်းသင်းဟင်းရွက်တွေကရေနို့ရေသွေးရေတွေဟာအာယုဒီကသက်ဆောင်စေးရဲ့တရုတ်တံများပဲဖြစ်တယ်။ဒီလိုခြဝရအဘောဓာတ်ကိုထည့်ထားတဲ့ခွက်ကြီးဟာလပဲဖြစ်တယ်လို့လည်းယူဆခဲ့ကြတယ်။လဟာတခြားဂျူနက်ခတ်များလိုပဲလူသားများပေါ်ဩဇာတရားမှုအထက်အလျောက်ရှိတာမှန်ပါတယ်။စိတ်ဆင်းရဲနေကြသူတွေစိတ်ဝေဒနာရှင်တွေဟာလပြည့်နေကြရင်ပို့ပြီးယောဂတိုးလာတတ်တာကိုလည်းလေ့လာတွေ့ရှိရတယ်။အင်္ဂလိပ်စကား Lunatic အယူယောဂဆိုတဲ့စကားဟာ Lunar လို့ခေါ်တဲ့လကိုအကြောင်းပြုပြီးဖြစ်လာတာဖြစ်တယ်။ဒီစကားအရလဟာလူစိတ်အပေါ်မှာဘယ်လောက်လွှမ်းမိုးမှုရှိသလဲဆိုတာသိနိုင်ပါတယ်။လေလာသူတေသနာပြုမှုများကလရဲ့တချို့အစိတ်ပိုင်းဟာလူတွေတရိတ်ဆန်တွေအပေါ်မှာသာဩစာတရားမှုရှိတာမဟုတ်ဘူး။တစ်ပင်ပန်းမှန်တွေအပေါ်မှာလည်းလွှမ်းမိုးကြောင်းတွေ့ရှိရတယ်။တချို့ယောဂရှင်တွေဆိုရင်လဆန်းရက်တွေမှာယောဂတိုးလာတာကိုလည်းတွေ့ရတယ်။ဒီရေအတက်ကြဟာလဲလရဲ့ဆွဲအားကြောင့်ဖြစ်ရကြောင်းလေးလာတွေ့ရှိခဲ့ကြတယ်။ကျွန်ုပ်တို့လူခန္ဓာကိုယ်ရဲ့80ရာခိုင်နှုန်းဟာရေဓာတ်များဖြစ်ပါတယ်။ဆေးပညာရှင်များလေးလာတွေ့ရှိထားတာအရခန္ဓာကိုယ်တွေကရေဓာတ်ဟာလာပြည့်နေတွင်မှပို့ပြီးလွတ်လွတ်လပ်လပ်စီးဆင်းတယ်လို့ဆိုတယ်။ယင်ကျက်ပန်းနာသည်တွေနဲ့အေးပြာယောဂသည်တွေဆိုရင်လရဲ့အတိုးဆုပ်ကိုလိုက်ပြီးယောဂအတိုးဆုပ်ဖြစ်ကြောင်းလဲတွေ့ထားကြတယ်။လေသမားတွေကသူတို့စိုက်ပျိုးထားကြတဲ့ကောက်ပဲသီးနှံတွေပေါ်လာရဲ့အကျိုးတရားမှုကိုပို့ပြီးသိနာလဲကြတယ်။လွန်ခဲ့တဲ့အနှစ်9000ကျော်ကလေးကလေသမားရာသမားများဟာလေယာစိုက်ပျိုးရေးမှာလာရဲ့ဩဇာတရားမှုရှိပုံကိုနားလဲခဲ့ကြတယ်။ဘယ်စဘာမျိုးဟာဘယ်လားပြည်နေမှာပွင့်ရင်အကျိုးဖြစ်ကြမယ်ဆိုတာကိုသိတယ်။ဆေးပညာရှင်များဖြစ်ကြတဲ့ဘေတ္တစာပါရဂုများကလည်းလဘုံမူတည်ပြီးသူတို့ဖော်ဆက်တဲ့စီးစွမ်းထက်ပုံကိုနားလည်လက်ခံထားကြတယ်။ဒါကြောင့်ရှေးကယသိသူတို့ရှင်ကြီးများကလာပြည့်နေ့ရဲ့ဩဇာတရားမှုကိုသိမြင်ခဲ့ကြလို့လာပြည့်နေ့မှာမကောင်းမှုတွေမပြုလုပ်မိကြဘူး။လာပြည့်နေ့မှာနနာနေနေနေကြဖို့ကိုဟောကြားဆုံးမခဲ့ကြတယ်။လူတွေအနေနဲ့လာပြည့်နေ့မှာအနားယူပြီးဘာသာရေးအလုပ်ကုသကောင်းမှုများပြုလုပ်ကြဖို့တိုက်တွန်းခဲ့ကြတယ်။အထူးသဖြင့်မိမိရဲ့စိတ်ကိုအစင့်မြင့်အောင်စင်ကြယ်အောင်လေ့ကျင့်ပြုထောင်ထားခြင်းမရှိကြတဲ့လူပုဂ္ဂိုလ်များမှလာရဲ့ဩစာတရားမှုဟာပိုပြီးထိရောက်တယ်လို့ဆိုပါတယ်။မြတ်ဗုဒ္ဓဘုရားအဖြစ်ကိုရောက်တဲ့နေ့ဟာကဆုံလာပြည့်နေ့ဖြစ်တယ်။ဒီနေ့ဒီချိန်မှာတပ္ပညုတဉဏ်ကိုရဖို့ဗောဓိပင်နဲ့ရွှေပလင်မှာအောင်းတော်မူဖို့အတွက်အလောင်းတော်ဟာလေးတင်ချီနဲ့ကဘာတသိမ်းပါရမီတော်တွေကိုဖြည့်ကျင့်ပြီးမှဒီနေ့ဒီရက်မှာပွင့်တော်မူနိုင်တာဖြစ်တယ်။ရှိခေတ်ကဆိုရင်ဗုဒ္ဓဘာသာကိုကိုးကွယ်တဲ့နိုင်ငံတွေမှာလာပြည့်နေ့ဒါဇန်တရနေ့များကိုအစိုးရအလုံနာရဲ့အဖြစ်သတ်မှတ်ခဲ့ကြပါတယ်။
ဒီလိုနေတွေမှာတိုင်းသူပြည်သားများဥပုပ်တိလာစောင့်တီးပြီးဘာသာရေးကိစ္စတွေကိုလုံနိုင်ဖို့ဖြစ်တယ်။နောက်ကုလိုနီခေတ်ကြမှာဒီလာလာပြည်ဥပုပ်နေတွေကိုဖျက်ပြီးတနင်္ဂနွေနေ့ကိုအလုံနာရဲ့အဖြစ်ပြောင်းလဲတမတ်ခဲ့ကြတာဖြစ်တယ်။တရားချက်ကိုသိမြင်ကြတယ်။ တချို့ဗုဒ္ဓဘာသာကိုယ်ပိုင်နိုင်ငံတွေမှာလာပြည်ဥပုပ်နေတွေကိုအများပြည်သူအလုံနာရဲ့အဖြစ်နဲ့ပြန်လဲသတ်မှတ်ကြတာကိုတွေ့ရတယ်။ဒီလိုလာပြည်နေမှာအလုံနာရဲ့သတ်မှတ်တာဟာနိုင်ငံသားများအနေနဲ့ဥပုပ်တည်ရင်စောင့်တည်ပြီးကောင်းမှုကုသိုလ်တွေပြုနိုင်ကြဖို့ပဲဖြစ်တယ်။ဥပုပ်နေတွေလာပြည်နေတွေမှာလောကီစည်းပွားရှာတဲ့အလုပ်ကိုခေတ္တပေးဖယ်ပြီးစိတ်ရဲ့ငြိမ်အေးမှုဘဝချမ်းသ
ါမှာအကျိုးတရားမှုရှိပုံကိုသိပ္ပံနည်းကြားခွဲချမ်းစိတ်ဖြာထားတာရှိတယ်။စာရေးသူတဦးကကျွန်ုပ်သည်အမေရိကန်သိပ္ပံပညာမဂ္ဂဇင်းတစ်စာမှာမကြာမီကရေးသားထားတဲ့ဆောင်းပါးတစ်ပုဒ်ကိုဖတ်ရသည်ထိုဆောင်မတွင်ခေတ်ကာလအဆက်ဆက်ကတည်းကတည်ရှိခဲ့ကြတဲ့လာရဲ့ဩဇာတရားမှုဟာလူဘဝအပေါ်အထူးသဖြင့်28ရက်တပတ်လည်တဲ့ရက်သက်တပတ်၄ခုအပေါ်ဘယ်လောက်ထိထိရောက်ရောက်တက်ရောက်နေတယ်ဆိုတာကိုလေးလာစုံစမ်းထားတာတွေ့ရတယ်။ဒီသုတေသနကိုအမေရိကန်တက္ကသိုလ်များဖြစ်ကြတဲ့ယေလ်တက္ကသိုလ်၊ဒရူကနဲ့နော့သ်ဝက်စတန်တက္ကသိုလ်တွေကပြုလုပ်ခဲ့ကြတာဖြစ်တယ်။ဒါပေမဲ့တပူးတပောင်းနဲ့ပြုလုပ်ခဲ့ကြတာမဟုတ်ပါဘူးတခြားစီလုပ်ခဲ့ကြတာပါဒါပေမဲ့အဖြေထွက်လာတာကအံ့အားတင့်လောက်စရာလာရဲ့အကျိုးတရားမှုဟာလူရဲ့နေဆင်ဘဝအပေါ်မှာအကြီးအကျယ်ရှိတယ်ဆိုတာတက်တေထင်ရှားပြနိုင်ကြတာပဲဖြစ်တယ်လူတွေမကသရှိတဲ့တော်ဝါးတွေအားလုံးအပေါ်မှာလာရဲ့ဩစာတရားမှုဟာကြီးကျယ်တယ်ဆိုတာတွေ့ရတယ်ယုံကြည်လောက်စရာအထောက်အထားတွေ့ရတာကဒီကိစ္စမှာဘာမှမှော့ပညာလည်းမပါဘူးလာဇံပခလာဇုပခတွေမှာလူခန္ဓာကိုယ်ရဲ့ကမ္မစီဝါဗေဒဖြစ်စဉ်ကိုအများကြီးပြုပြင်ပြောင်းလဲစေတယ်။ခန္ဓာကိုယ်ကလျှက်စစ်တက်ထုတ်လုပ်မှုမှာအပြောင်းလဲရှိစေတယ်။သွေးကြွင်းအက်ဆစ်တက်အပြောင်းလဲတွေအများကြီးဖြစ်တာတွေ့ရတယ်။ဒီတော့ချက်ကြတဲ့စံသတ်မှုတစ်ခုကိုထင်ရှားအောင်စံသတ်မှုတစ်ခုလုပ်ခဲ့တာကဖြစ်တလာကနန်းကောင်တွေမှာစံသတ်ခဲ့တာဖြစ်တယ်။ကြွက်တွေနဲ့အပင်ငယ်တွေအပေါ်မှာလည်းစံသတ်ခဲ့တယ်။သူတို့အားလုံးကိုဥရုအပြောင်းလဲကြောင့်အကျိုးတရားမှုမရှိတဲ့အခန်းတစ်ခန်းထဲမှာထည့်ထားပြီးလေဖိအားအလင်းရောင်နဲ့အပူချိန်တွေကိုပဲထိမ့်ပေးထားတယ်။အချိန်ပေါင်းရာချီပြီးပြုလုပ်ခဲ့တဲ့ဒီစံသတ်မှုများအရာဒီသတ္တဝါတွေနဲ့အပင်ငယ်တွေဟာ28ရက်တပတ်လည်တဲ့စနစ်အတိုင်းဖြစ်ပေါ်နေကြတာကိုအထင်ရှားတွေ့ရတယ်။ဇီဝကမ္မဗေဒဖြစ်စဉ်ဟာလဆန်းရက်မှာကျဆင်းသွားတယ်။လပြည့်နေ့ကျတော့20ရာခိုင်နှုန်းပြန်တက်လာတာတွေ့ရတယ်။ဒီဌာနချက်တွေကိုအဆင့်ဆင့်ခွဲခြားဖော်ပြထားတယ်။တခါကဖလော်ရီဒါကသူနာပြုဆရာမတအူးကဆရာဝန်တအူးကိုပြောပြတာကလာပြည့်နေကြတဲ့အပတ်မှာသူမရဲ့ဓမ္မတာသွေးဟာလာတာပိုများတယ်တဲ့။ဒီယုံကြည်ချက်ပေါ်တန်တရားရှိကြတဲ့ဆရာဝန်အများစုကိုပဲဒီဆရာဝန်ကလည်းသူနာပြုဆရာမပြောတာကိုမယုံလို့ရည်တယ်။ဒီသူနာပြုဆရာမကတော့တားလို့မရပဲခွဲစိတ်ကုသမှုဆိုင်ရာမှတ်တမ်းတွေကိုထုတ်ပြတယ်။မှတ်တမ်းတွေအရလာပြည့်နေ့မှာခွဲစိတ်တဲ့လူနာတွေဟာခွဲစိတ်ပြီးသွေးလွန်နေလို့ခွဲစိတ်ခံကိုပြန်တင်ရတာပိုများချောင်းဖော်ပြနေတယ်။ဒီဆရာဝန်ဟာသူ့ကိုယ်သူကျင့်သက်မှုရအောင်ဆိုပြီးသူကိုယ်တိုင်ပဲမှတ်တမ်းပြုစုကြည့်တော့လေသူနာပြုဆရာမပြောတာမှန်ကန်နေချောင်းကိုတွေ့ရတယ်။ဒီအဖြစ်ပျက်တွေအလုံးကိုခြုံပြီးသုံးသပ်ဆင်ခြင်ကြည့်မယ်ဆိုရင်ကျွန်ုပ်တို့ရဲ့ရှေးကဘိုးဘွားတွေနဲ့ဘာသာရေးဆရာတွေကဘာဖြစ်လို့ကျွန်ုပ်တို့ရဲ့နေဆင်အလုပ်တွေကိုပြောင်းလဲပြီးလာပြည့်နေ့မှာအနားယူပြီးဘာသာရေးအလုပ်ကိုလုပ်ဖို့တိုက်တွန်းခဲ့ကြသလဲဆိုတာပေါ်လာတယ်။ဘာသာရေးအရာတရားအားထုတ်တာသီလစောင့်တည်ပြီးဘာဝနာတရားပွားများတာဟာလူတွေအတွက်စိတ်ရဲ့ငြိမ်းအေးမှုနဲ့ကိုယ်ရဲ့အပန်းပြေမှုကိုရဖို့အတွက်အကောင်းဆုံးနည်းလမ်းဖြစ်ကြောင်းကိုလည်းတွေ့ရတယ်။ဗုဒ္ဓဘာသာဝင်တွေကတော့ရှေးလူကြီးတွေရဲ့ဉာဏ်ပညာအရဆုံးဆုံးမတဲ့အတိုင်းလိုက်နာကြပြီးလာဆန်းရက်လာပြည့်ရက်တွေမှာဘာသာရေးအလုပ်တွေကိုအချိန်ပိုပေးပြီးလုပ်ခဲ့ကြခြင်းဖြစ်ပါတယ်ဗုဒ္ဓဘာသာဝင်တွေယုံကြည်ကြတာကအခန်း10ကဒီမှာပြီးဆုံးပါတယ်အပိုင်း3ဒီနေရာမှာပြီးဆုံးတာလည်းဖြစ်ပါတယ်အာသာပြန်စုသူစမ်းလွင်ရှင်အာဒိဆရံတိဖြစ်စုတင်ဆက်သူစိမ်းမများစဉ်
路基米请别拿什么砖，而圣水家嘛，来来双击书点十八二十。